king of Mace Wigo. Next level, ma. Now that the same, Nia Chama Pitta. You want Jimmy to wink a mouth, not the single. Now, Piat can post on baby. Ame, Benio Dodge and Ania. Hallelujah. Ame, that we got the chain on a dojan dali pitta. Dojan, but what my little assembly bar, eh? Do a pay a tore to giare. Piane little. Oh, I love God. So we are not the chin the hallelujah. Now is the time for you to go to next level. Now the single to พยาธิกินติ้งโกอเฉิญยောက်ไปโลပြောနေတယ်အာမင်ကျမတို့ဘဝကိုဘုရားကနောက်တစ်ဆင့်ပို့ပေးခြင်းနဲ့အခါမှာဘာလုပ်ပေးတယ်လဲဆိုရင်ဘုရားကကျမတို့ဘဝကိုပြင်ဆင်ပေးတယ်โอเคကျမတို့ဘုရားကGod of details ဖြစ်တယ်ဘာကိုပဲလုံလုံသူကအမြဲတမ်းအသေးစိတ်ပြင်ဆင်နေဘုရားဖြစ်တယ်ပြောအောင်ကျမတို့တွေဝင်ခံမှာဗျာငါအတွက်အသေးစိတ်ပြင်ဆင်နေဘုရားဖြစ်တယ်အာမင်အဲ့တော့ဘုရားကတင့်ကိုတနေရာမှာသုံးတစ်ခု
းသလိုဒါရင်သာမကသေးတင့်ကိုလိုအပ်တဲ့လူတွေလည်းတင့်ကိုဝန်းရံပေးတာဖြစ်တယ်။လိုအပ်တဲ့လူတွေတင့်ရင်ဘဝအတ္တတာတွေကိုဖခင်ကပေးလာတယ်။အဲ့ဒါဟာကျမတို့ဘဝအတွက်အရေးကြီးဆုံးသောအခန်းကဏ္ဍဖြစ်တယ်။လူတွေကကျမတို့ဘဝရဲ့တိတ်ကိုအရေးကြီးရဲ့။အချို့လူတွေကနော်ဒီလိုထင်တယ်။လူတွေကတိတ်အရေးမကြီးဘူး။နော်ကျွန်တော်ကျမတို့ဘဝကကိုကပဲအရေးကြီးတာ။အခြားလူကအရင်မကြည့်ကျွန်တော်ဘဝမှာသူရှိလို့လည်းဘာမှထူးခြားလာမှာမဟုတ်ပါဘူးလို့အချို့ကထင်ကြတယ်။ဒါပေမဲ့တကယ်တော့မဟုတ်ဘူး။ဖခင်ကကျမတို့ကိုနောက်တဆင့်ကိုပို့ပေးခြင်းတဲ့အခါမှာအဲ့ဒီနောက်တဆင့်နဲ့ဆိုင်တဲ့လူတွေကျမတို့ရဲ့ဘဝအတ္တတာတွေကိုပို့ဆောင်ပေးတာဖြစ်တယ်။အာမင်။ကျမတို့ကတစ်ခါတည်းမှာလူထက်ပတ်စံကိုပို့ပြီးတန်ဖိုးထားတယ်။လူတွေရဲ့အလုံးလုံးချင်းကိုဘဝအတ္တတာတွေမှာယူဆောင်လာပေးမဲ့ကောင်းကြီးမင်္ဂလာထက်ပစံကိုပဲပိုစိတ်ဝင်စားတယ်အဲဒါကြောင့်လူကတနေ့မှာကြည့်ကြည့်လိုက်ပါ24နာရီရှိရဲ့အလုတ်တော့ပို့ပြီးအချိန်ပေးတယ်ဘာဖြစ်လို့လဲဆိုတော့အလုတ်ကပစံရလာမှာမိုးလို့ဖြစ်တယ်အမေမိတ်ဆွေတွေမိသားစုဝင်တွေဖယားကပြင်ဆင်ပေးထားတဲ့ divine appointment နဲ့ဖယားပြင်ဆင်ထားတဲ့လူတွေကိုတော့အချိန်မပေးခြင်းကြအဲ့ဒါကိုကြည့်ရင်ကျမတို့ကဘယ်လောက်ထိလူတွေကတန်ဖိုးရှိလဲတန်ဖိုးထားသလဲဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်ဒါပေမဲ့ဖခင်ကကျမတို့ကိုပတ်စံမဲပေးတဲ့ဖခင်မဟုတ်ဖခင်ကောင်းကြီးလို့ပြောလိုက်ရင်ကျမတို့ကပတ်စံမဲမြင်တာဖခင်ကကျမတို့ကောင်းကြီးပေးတဲ့အခါမှာတခါတရံမှာပတ်စံနဲ့လာတာမဟုတ်ပတ်စံဆိုတဲ့စကူ format နဲ့လာတာမဟုတ်ဖခင်ရဲ့ကောင်းကြီးကလူတွေအနေနဲ့လာတတ်တယ်အဲ့ဒီလူတွေတင်ပေါ်ရတဲ့ကိုပတ်စံနဲ့ယူလာပေးတဲ့လူတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်တင်ကိုစီးပွားရေးတွေဟာလာလုပ်ငန်းတွေတကားဖွင့်ပေးတဲ့သူတွေဖြစ်ကောင်းဖြစ်နိုင်တယ်အကြံဉာဏ်ပေးတဲ့သူတွေဖြစ်ကောင်းဖြစ်လာနိုင်တယ်ဒါမှမဟုတ်ရင်လေအဲ့ဒီသူတွေကမိတ်ဆွေတွားရမယ်နောက်တစ်ဆင့် level အတွက်တင့်ကိုပြင်ဆင်ပေးတဲ့သူတွေဝိညာဉ်ရဲ့နေပေမှာတင့်ကို lock ဖြစ်နေတဲ့အရာတွေကိုဖွင့်ပေးတဲ့သူတွေတော့မဟုတ်ရင်တင့်ကိုနောက်တစ်ဆင့်ကိုတွားဖို့ရန်အတွက် equip လုပ်ပေးတဲ့သူတွေပြုပြင်ပေးတဲ့သူတွေပုံသွင်းပေးတဲ့သူတွေဒါမှမဟုတ်ရင်တင့်ကိုနောက်တစ်ဆင့်ကိုတွားဖို့ရန်အတွက်သူတို့ကလမ်းပြပေးတဲ့သူတွေဒီလမ်းကိုမတွားနဲ့အဲ့လမ်းကိုတွားရင်ဆုံးရှုံးလိုက်မယ်လာဒီဘက်လမ်းကိုလာခဲလို့ခေါ်ဆောင်တဲ့သူတွေဖြစ်တယ်အဲ့ဖခင်ကကျမတို့ကိုနောက်တစ်ဆင့်ကိုပို့ဆောင်တဲ့အခါမှာလူတွေကိုပြင်ဆင်ပေးတယ်လူတွေကအရေးကြီးတဲ့ကဏ္ဍမှာပါဝင်တယ်အဲ့ကျမအားပေးပါရစေပတ်စံထက်လူကိုတန်ဖိုးထားပါအာမင်အလောကောင်းကောင်းထက်လူကိုပို့ပြီးတော့တန်ဖိုးထားပါအထူးသဖြင့်ဖယားသခင်ပြင်ဆင်ပေးထားတဲ့ divine appointment နဲ့ divine ဆိုတာကတော့ဖယားထံမှလာသော appointment ဆိုတာက change ချက်သောဖယားကကိုယ်တိုင် change ချက်ထားတဲ့ဖယားထံကနေလာတဲ့လူတွေဆိုရင်ဘယ်တော့မှလက်မလွတ်နဲ့သူတို့သူတို့ကိုတန်ဖိုးထားပါသူတို့ကတင့်ကိုနောက်တဆင့်ကိုတွားဖို့ရန်အတွက်ပို့ဆောင်ပေးမယ့်သူတွေဖြစ်တယ်အမေအဲ့တော့ဒီနေ့မှာကျမဒီရာနဲ့ပတ်သက်ပြီးတော့ဝေငှသွားခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ကျမရတခါတလေကြိုက်လူတွေကိုတန်ဖိုးမထားတော့လူတွေကိုကိုကြိုက်တဲ့လူကိုပဲရွေးချယ်ပြီးတော့ပေါင်းဖို့ရန်အတွက်စဉ်းစားတယ်တငယ်ချင်းလို့ပြောလိုက်ကျမကြည့်ရအချို့လူတွေဘဝတတ်တာထဲမှာနော်နှလုံးသားအဖွင့်ဆုံးအခင်မင်ဆုံးအချိန်အပေးဆုံးသောလူတွေက
တကယ်ဖယားခင်သူ့ကို next level ပို့ပေးလို့ရတဲ့လူတွေမဟုတ်ဘူးဖြစ်တယ်။အဲ့လူတွေကဖယားလည်းမချစ်ဘူးဖယားလည်းမကြောက်ဘူး။သွားခြင်းနဲ့လမ်းကိုသွားနေတဲ့လူတွေအဲ့ဒီလူတွေကိုကျမတို့ကသွားပြီးကျမတို့နှလုံးသားတစ်ခေါက်ဖွင့်မယ်အကျမတို့ရဲ့တန်ဖိုးရှိတဲ့အချိန်တွေကိုပေးမယ်ကျမတို့ရဲ့ဝိညာဉ်ကသူတို့နဲ့ connect လုပ်မယ်ဆိုရင်ကျမတို့ကိုသူတို့ကသူတို့လမ်းလေးကိုပဲဆွဲခေါ်သွားမှာဖြစ်တယ်အဲ့ကျမတို့ဒီလူကိုပေါင်းတင်တဲ့အခါမှာရွေးချယ်ပြီးတော့ပေါင်းတင်ဖို့ရန်အတွက်အရင်ပဲလိုအပ်တယ်ဘာကြောင့်လဲဆိုတော့ဖခင်သခင်ကလည်းသူ့လူတွေကိုကျမတို့ဘဝတွေကိုပို့ပေးတယ်လို့စာရင်ကလည်းသူ့ရဲ့ assignment နဲ့လူတွေကိုလည်းကျမတို့ဘွားတွေကိုပို့ပေးတတ်တယ်။ဖခင်ကကျမတို့ကိုနောက်တဆင့်ကိုခေါ်သွားဖို့ရန်အတွက်သူ့လူတွေကိုသူ့ရဲ့အနာကိုပို့ပေးတယ်လို့ပဲ။စာရင်ကလည်းသူ့ရဲ့ lower level ဟလာနောက်တဆင့်အောက်ကိုကျသွားဖို့ရန်အတွက်စာရင်ကတော့ခိုးခြင်းတက်ခြင်းဖြစ်စည်းခြင်းကသာလာတယ်လို့ပြောထားတာဖြစ်တဲ့အတွက်ကြောင့်ကျမတို့ကိုဖြစ်စည်းဖို့ရန်အတွက်ခိုးဖို့ရန်အတွက်သူ့ရဲ့လူတွေကိုကျမတို့အနာကိုပို့ပေးတတ်တယ်။အဲ့တော့ be careful the deep tava တင်းနာမှာဘသူတွေရောက်လာလဲဘသူတွေကိုတင်းနှလုံးသားတကားကိုဖွင့်နေလဲဘသူတွေကိုတင်းရဲ့ဝိညာဉ်က connect လုပ်နေတယ်လဲဘသူတွေကိုတင်းအချိန်အများဆုံးပေးလဲအဲ့ဒီလူတွေကအရင်ခင်စရာကောင်းတာဖြစ်ဖြစ်မယ်အဲ့ဒီလူတွေကတင်းရဲ့เนาะတင်းကိုနားလဲပေးဆုံးလူတွေဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီလူတွေကတင်းကို next level ကိုပို့ပေးမဲ့လူတွေလားဒါမှမဟုတ်တင်းကို lower level ကိုပို့မဲ့လူတွေလားတေချာစင်ချင်မှုလိုအပ်တယ်မိတ်ဆွေစိတ်ကူးပေါက်တဲ့လူတိုင်းကို connect လုပ်လို့မရခင်ကျင်တဲ့လူတိုင်းနဲ့ခင်လို့မရသင်ဒီတကယ်ပဲဖျားခင်ပို့ဆောင်တဲ့ next level သွားခြင်းနဲ့ဆိုရင်ရည်ရွယ်ချက်ရှိရှိနဲ့ဖျားသခင်ရဲ့အလိုတော်ကိုနားလည်ပြီးဖျားသခင်ရဲ့ယူပါယုံကိုနားလည်ပြီးဖျားသခင်ရဲ့ divine plan ဖျားခင်ထံကနေ change ချက်တဲ့ပလန်ကိုနားလည်ပြီးတော့ပေါင်းသင်းဖို့လိုအပ်တယ်။ဟာလေလုယာ။ကြည့်ကြည့်ပါနော်။လူလင်မယားနှစ်ယောက်ကပေါင်းသင်းတဲ့အခါမှာသူတို့ရဲ့မွေးလာတဲ့ကလေးကဘသူနဲ့တူတဲ့ကလေးမွေးလာလဲဆိုအဲ့ဒီလူလင်မယားနှစ်ယောက်လုံးနဲ့တူတဲ့ကလေးမွေးလာ။ဆိုပါစို့မိန်းမကသူ့ယောက်ျားနဲ့တူတဲ့ကလေးပဲမွေးတယ်။ဟုတ်လား။ဆိုပါစို့သူ့ယောက်ျားကနည်းနည်းလေးညိုတယ်ဆိုမွေးလာတဲ့ကလေးကလည်းနည်းညိုတယ်။အမှုရင်နော်သူ့ယောက်ျားကသပင်ကောက်ကောက်ကလေးဆိုရင်မွေးလာတဲ့ကလေးကလည်းကောက်ကောက်ကလေးမွေးလာတယ်ဘာကြောင့်မလို့လဲဆိုတော့သူပေါင်းတင်းနဲ့လူနဲ့တူတဲ့လူပဲမွေးလို့ရတယ်။ယောက်ျားကဖြူဖြူဖွေးဖွေးမိန်းမလည်းဖြူဖြူဖွေးဖွေးမွေးလာတဲ့ကလေးကမဲမဲလေးဆိုရင်တော့သေချာတယ်ဒါသူ့ယောက်ျားနဲ့ဆိုင်တဲ့အရာမဟုတ်ဘူး။ Okay ဟုတ်လား။အဲ့တော့ဒီလိုပဲကျမတို့ဒီလေဘသူတွေနဲ့ကျမတို့ရဲ့ဝိညာဉ်က connect လုပ်နေလေ။အဲ့ဒီ connect လုပ်တဲ့လူနဲ့တူတဲ့သူပဲမွေးလာမှာဖြစ်တယ်။တင်ဘလောက်ပဲချစ်ချင်တဲ့ level ကဘလောက်ထိပဲမြင့်နေမြင့်နေအဲ့ဒါအတွက်တင်ကဘလောက်ပဲ suit down နေ suit down နေတင်ကပေါင်းနေလူနဲ့တူတဲ့လူပဲမွေးလာလို့ရမှာအဲကြောင့်ဘုရားခင်ကကျမတို့ကိုသူ့ရဲ့ divine appointment နဲ့ခန့်အပ်ထားတဲ့လူတွေကိုကျမတို့ဝိညာဉ်မျက်စိဖွင့်ပြီးတော့ကြည့်ကြည့်စေခြင်းနဲ့ကျမတို့ဝိညာဉ်မျက်စိကိုဖွင့်ပြီးတော့ပေါင်းသင်းစေခြင်းနဲ့ hey ဒီချိန်ကကျမတို့ဒီ strategic plan နဲ့again strategic ဆိုတာကတော့ဖျားခင်ထံကနေလာတဲ့တိကျတဲ့နီးလန်းနဲ့ရည်ရွယ်ချက်ရှိရှိနဲ့ပေါင်းတင်ဆက်ဆံရေးတွေကိုအပြောင်းအလဲလုပ်ရမယ့်အချိန်ရောက်နေပြီဖြစ်တယ်။ hallelujah စပီးပညာမဲ့စွာနဲ့အောက်ကိုခေါ်သွားမယ့်လူတွေနဲ့ပေါင်းတင်ဆက်ဆံနေတာကိုရက်လိုက်ပါ။ next level ကိုငါသွားမယ် hallelujah ကျွန်မနဲ့တူဝင်ခံရအောင် next level ကိုငါသွားမယ်အာမင်အဲ့ဒီတော့တဲ့ကို next level ကိုခေါ်သွားနိုင်တဲ့သူတွေ ਨੇ ပေါင်းတင်ပါလူတိုင်းက next level ကိုတွားဖို့ရန်အတွက်သူတို့အနာမှာဖျားပြင်ဆင်ပေးထားတဲ့ divine လူတွေလို့ကိုလိုအပ်တယ်ဒါဝိတ်မှာယောနသန်လိုအပ်တယ်ရူသမှာနောမီလိုအပ်တယ်ဒါဝိတ်ကယောနသန်မရှိဘဲနဲ့ရှောလူအသက်ရှင်စဉ်ကာလမှာအသက်ရှင်နေလို့မရဘူးရှောလူကသူ့ကို18နှစ်လုံးလုံးတတ်ဖို့ရန်အတွက်ကြိုးစားတယ်။တနှစ်နှစ်နှစ်မဟုတ်ဘူး18နှစ်စဉ်းစားကြည့်ပါနေ့တိုင်းမှာ harass လုပ်တယ်ညှဉ်းပန်းတယ်နှိပ်စက်တယ်ချိန်ချောက်တယ်လိုက်လာတယ်။ဒါပေမဲ့အဲ့ဒီကာလမှာသူဘာကြောင့်လုံခြုံနိုင်လဲသိလား။ယောနသန်ကသူ့ကိုကာကွယ်ပေးလို့ဖြစ်တယ်။တင်မဝါမှာဖျားကထားထားတဲ့ divine လူတွေကတင်ကိုကာကွယ်ပေးတဲ့သူတွေဖြစ်တယ်။တဲ့ဝိညာဉ်ကသူတို့နဲ့ connect ဖြစ်နေတဲ့အတွက်သူတို့ထံကနေလာတဲ့
Kongji, through Tangani Lare, Sutan Beijing, through Tangani Lare, a car away, Alamathin at the Darhima season in Rapida. A chudo lure, then at the Gerano Jandue, Chinchamu, Niman Nisamu Abdin, say the Japiro. When you hear my delouti, they are shame home machine, I know. Dabbing me, then connect loaded Luriga, then go, when you hear my cargo beat hallo pitter. Then just suit down bane a loop pitter. Hallelujah! Then to goes up you bane a loop, Piai Shimama, then go knock on the door in a cargo beat hallo. And I want you to Bawama. Piai a divine Luri, Lugo lo ade. Ruta lady lobe. Tuga moso mava. Okay, the cool level, no? Tuaro, Katami Michizo, the cooler. The Pekanile, Yavjale Michirobu, a sa kamba muale through Nate Hine Pima Pite. The Gerano Miolesia, Bamam Shibu. Ametua, Mankane, Payat, Chain Chat, Hare, Lune, Connect, Lode, Akama. Payat Kine, Yeshu Crito, Ye Swiros and Muros and Zetsiyama, Bakuya, and you're the media of Chilla. Moba, and you're the media of Chilene. See it, do the upchiliane. Mosoma the upchiliane billet. Jim yade a moon good long nine lu bajam pialale. Man can a lune connet low like lo pieta. Then boada damale, then background a party pile jamma thibu, then below your so yare chin a good young elegant mamma thibu, then make them man can a lune. Payapins and bait hard and lugo them yend up bido, and a lune then connet low me so ye. Then bounjin a lune mabambu, then twajin a niago say cosamia a time of matuavene. Payat tart hard a plango nalebi, then a winning at a lune and a connect pime so ye. ဟာလေလုယာជីမြတ်တဲ့အမှုတွေထဲမှာသင်ပါခွင့်ရလာမယ်ရုတာအနေနဲ့ယေရှုခရစ်တော်ရဲ့ဆွေတော်စဉ်မျိုးတော်စဉ်ဆက်စီဟာတနေ့မှာဒါဝိမင်းကြီးရဲ့အဘေးတော်ဖြစ်လာမယ်လို့အိမ်မက်တောင်မှဖူးမှာမဟုတ်ဒါအိမ်မက်မက်လို့တော့မရတဲ့အခြေအနေဖြစ်တယ်ဒါပေမဲ့ဘာကြောင့်မို့လို့ဖြစ်လာတယ်လဲမှန်ကန်တဲ့လူနဲ့ connect လုပ်မိလို့ဖြစ်တယ်ရုတာနဲ့အတူတူပဲနောက်ထပ်နော်နောမီရဲ့ Paya the kings are let to namely. Paya lose or let to namely. No mea, Paya the king and lupia de, Payane sine do, Paya the kinga, Tolone a two shire, Payam no yore pite, so I let to namely. Edua, no meo, target, trotware. A choto lure le lube. Go say good bow yave lode. Go say good bow de lure never bound. Any dure over a chain bait, any dure in a cigar yore. Alla batala bari pure hola. လက်ဖက်တော့စာရင်ပြောဟုတ်လားညအင်းရင်ပြောဖုန်းနေနဲ့ပြောဝိညာဉ်ကအဲ့ဒီလူတွေနဲ့ပဲ connect လုပ်တယ်အဲ့ဒီခါမှာ ဖယားတခင်ရွေးချယ်ခွင့်ပေးထားတယ်ဖယားကကျမတို့ကို divine appointment နဲ့လူတွေထားတာပေးတယ်ဒါပေမဲ့ကျမတို့ကိုဖယားတခင်အတင်းကြိုးချီမှာမဟုတ်ကျမတို့ကိုယ်တိုင်က connect သွားလုပ်ရတာဖြစ်တယ်အာမင်အဲ့ပညာရှိစွာနဲ့ပေါင်းသင်းဖို့ရန်အတွက်လိုအပ်တယ်အဲ့တော့ချို့လူတွေကိုယ်ပရိညာဖွဲ့ရမယ့်လူတွေနဲ့မဖွဲ့ဘဲနဲ့အသက်ရှင်နေကြတယ်ဒါအရင်ကိုအနေအမြားတယ်လူတိုင်းနဲ့သင်ပရိညာဖွဲ့လို့မရပါဘူး ယေရှုခရစ်တော်ကိုယ်တိုင်ပင်တူတွားတဲ့အမှုတော်လမ်းခရီးမှာတူတွားတဲ့အမှုတော်လမ်းကိုပြင်ဆင်တဲ့ယောဟန်လိုအပ်တယ်။ဒါဆိုတဲ့နေ့ကျွန်မအခြားကျွန်မတို့ကယေရှုထက်တောင်မှပို့ပြီးတော့လူတွေကိုလိုအပ်ပါသေးတယ်။ယေရှုကဖျားပါ။ဒါပေမဲ့မြေကြီးမှာသူအမှုတော်ဆောင်တဲ့အချိန်မှာယောဟန်လိုအပ်တယ်ဆိုရင်ကျွန်မတို့ကပို့ပြီးတော့တောင်လိုအပ်သေးတယ်။အာမင်။ဟဲ့ဘာလို့လဲဆိုတော့ကျွန်မတို့ဘက်မ
ုပ်ခြင်းလဲမချိတ်ဆက်ခြင်းလဲဆိုတော့မာနရှိလို့ယေရှုခရစ်တော်ကယောဟန်နဲ့ connect လုပ်ဖို့ဆိုတာတကယ်လို့ယေရှုကတာ၍ကြီးမြတ်တဲ့သူပဲ။ तू ကဖျားဖြစ်တယ်။လူစားတိတာလာခံပေမဲ့ तू ကကြီးမြတ်တဲ့သူဖြစ်တယ်။ယောဟန်လုပ်တဲ့နမိတ်လက္ခဏာတွေတာ၍လုံနိုင်တဲ့သူဖြစ်တယ်။ယောဟန်ကိုရိုင်းလေးပြောတယ်။ तू ကပို့ပြီးတော့ကြီးမြတ်တယ်။ငါကသူ့ရဲ့ခြေနှင်းကြိုးကိုတော့ဖြီးဖို့ရတော့မခံထိုက်တဲ့လူဖြစ်တယ်လို့ယောဟန်ကိုရိုင်းပြောတယ်။
ယေရှုသားဖြစ်ခြင်းမြတ်ဒါပေမဲ့လေသူကလေယောဟန်ရဲ့အောက်မှာဝန်ခံတယ်ယောဟန်ကသူ့ကိုနှစ်ချင်းပေးဖို့ရန်အတွက်သူကိုယ်တိုင်တောင်းဆိုတယ်အလုံးစုံသောတရားတော်ကိုကျင့်သင့်သည်ဖြစ်၍ယခုပင်ဗတ္တိဇံကိုပေးပါလို့ပြောတယ်ယောဟန်ရဲ့အမှုဆောင်ခြင်းကိုခံယူတယ်ယောဟန်နဲ့ connect လုပ်တယ် why ယောဟန်ဒီဝိညာဉ်တော်နဲ့ပြည့်ဝတော်သူဖြစ်တယ်ယေရှုလာမဲ့လမ်းကိုပြင်ပေးတဲ့သူဖြစ်တယ်မေစစ်တင်ကိုဖျားထားထားပေးတဲ့အဲ့ဒီ divine connection ကသင်သွားရမယ့်လမ်းသင်သွားရမယ့် next level လမ်းကိုပြင်ပေးထားတဲ့သူဖြစ်တယ် hallelujah hallelujah စဉ်းစားကြည့်ပါကျမတို့က next level ကိုသွားခြင်းနဲ့ဒါပေမဲ့သင်တို့လမ်းပြင်ဆင်ပေးမဲ့သူမရှိဘူးဆိုသင်ဘယ်လိုသွားမှာလဲယေရှုကအသက်30အထိလက်သမားလိုပဲလုပ်တာဒါပေမဲ့ next level ကိုသူသွားဖို့ရန်အတွက်အမှုတော်ဆောင်ဖို့ရဲ့အတွက်နမိတ်လက္ခဏာတွေနဲ့အနာရောဂါငြိမ်းခြင်းတွေနဲ့ deliverance ဖြစ်ခြင်းတွေနဲ့လူတွေကိုသူအမှုဆောင်ဖို့ therapy ရဲ့နေ့ရက်ကာလတွေအကြောင်းကိုသူပြောဖို့ရဲ့အတွက် next level ကိုသွားဖို့ယောဟန်ရဲ့ဗတ္တိဇံကိုသူခံရတယ်။သူ့ရဲ့လာမဲ့လမ်းခရီးကိုပြင်ပေးတဲ့သူနဲ့သူ connect လုပ်ရတယ်။ယောဟန်မင်းသွားပြင်လိုက်ကွာ။မင်းငါနဲ့ငါမင်းဖျားပဲเนาะမင်းပြင်ထားလိုက်ငါအတွက်ဆိုအဲ့လိုမျိုးပုံစံနဲ့မဟုတ်ယေရှုကိုယ်တိုင်သွားပြီးယောဟန်နဲ့ connect လုပ်တယ်ဘယ်နာမှာလဲယော်ဒန်မြစ်မှာဖြစ်တယ် hallelujah amen where is your connection သင်ရဲ့ချိတ်ဆက်ထားခြင်းကဘယ်မှာလဲအခုလိုမျိုး miracle maker ရဲ့ church service မှာလားအချို့လူတွေရဲ့ service တော့မ join တော့ဘာကြောင့်မလို့လဲသူတို့ကသူတို့ next level ကိုသွားလို့ရမယ်လို့ထင်နေကြတယ် no မိတ်ဆွေမမိုက်မဲပါနဲ့ပြောပြပြစေမမိုက်မဲပါနဲ့သင်သွားမယ်လမ်းကိုပြင်ဆင်ပေးမယ်လူတွေနဲ့သင်ချိတ်ဆက်ဖို့လိုတယ်ယေရှုတော်ချိတ်ဆက်ဖို့လိုတယ်ဆိုရင်သင်နဲ့ကျွန်မကပို့ပြီးတော့တောင်မှလိုအပ်သေးတယ်အာမင် hallelujah hallelujah အဲ့လိုမျိုးချိတ်ဆက်တဲ့အခါမှာဘာရောက်လာလဲဆိုတော့တန်ရှင်သောဝိညာဉ်တော်ဂျိုးငက်ကဲ့သို့ယေရှုပေါ်ဆင်းသက်တယ်လို့ပြောတယ် hallelujah အထိမဲ့ကဘာလဲဖျားခင်ထံကဗိတ်သိမ့်ခြင်းကရောက်လာတယ်ဘာလို့ဖို့လဲ next level ကိုသွားဖို့ anointing ဖြစ်တယ် next level ကိုသင်သွားခြင်းနဲ့ဆိုဗိတ်သိမ့်မပါပဲသွားလို့မရဒါပေမဲ့အဲ့ဒီဗိတ်သိမ့်ကအလိုလိုရောက်လာမှာမဟုတ်အဲ့ဒီဗိတ်သိမ့်ကဖျားသခင်ရဲ့စကားကိုနားထောင်ပြီးဖျားသခင်မှန်ကန်တဲ့လူနဲ့သင်ချိတ်ဆက်မှရမယ်မှန်ကန်တဲ့လူနဲ့သင်ချိတ်ဆက်မှရမယ်ယေရှုရေထဲနှစ်ပြီးထွက်လာလို့ဝိညာဉ်တော်ဆင်းသက်တာမို့ဖခင်ရဲ့စကားကိုနားထောင်ပြီးဖခင်လူနဲ့ connect လုပ်လို့ဖြစ်တယ်။ hallelujah hallelujah ပြောပါဦးကျွန်မနဲ့အတူပြောပါဦး next level ကိုသွားဖို့ဖခင်ပြင်ဆင်ပေးတဲ့လူနဲ့ချိတ်ဆက်ဖို့လိုတယ်။ amen hallelujah သင်တယောက်တည်းသွားလို့မရအောင်မှတ်ထားပါမိတ်ဆွေကျွန်မပြောတဲ့စကားဒီနေ့မှဘာမှမမှတ်မိတော့အဲ့တခုကိုမှတ်ထားပါ။ next level ကိုသင်သွားခြင်းသင်တယောက်တည်းသွားလို့မရအောင်သင်အတွက်လမ်းပြင်ဆင်ပေးမဲ့လူတွေလိုတယ်။ဖခင်ဗိတ်သိမ့်တဲ့လူတွေလိုအပ်တယ်။အာမင်အဲ့တော့ကျမတို့ကအဲ့ဒီလိုမျိုးလူတွေကိုရွေးချယ်ပြီးမြင်တတ်ဖို့လိုတယ်ကျမတို့ဝိညာဉ်မျက်စိပွင့်ဖို့လိုတယ်ယေရှုဝိညာဉ်မျက်စိပွင့်တယ်လို့မျိုးရူတာဝိညာဉ်မျက်စိပွင့်တယ်လို့မျိုးရူတာပြောတယ်ကိုတော့သွားတဲ့နေရာကိုကျမသွားမယ်ကိုတော့ဖခင်ကကျမဖခင်ဖြစ်ပါစေဘာလဲဒီအမျိုးသမီးကဝိညာဉ်မျက်စိပွင့်တယ်ဖခင်ကဘသူနဲ့ရှိလဲဖခင်ကဘယ်သူကိုမျက်နှာသာပေးထားလဲအဲ့ဒီသူကငါရဲ့အနာဂတ်ကိုကောင်းကြီးမင်္ဂလာယူဆောင်လာမယ့်လူဖြစ်တယ်အာမင်ဝိညာဉ်မျက်စိပွင့်မလို့လေ။နောက်ပြီးနှိမ်ချဖို့လို့လေ။တကယ်မှာအေလိယားကိုဖခင်ကပြောတယ်။အစာခေါင်းပါတဲ့၃နှစ်နဲ့၆လပတ်လုံးမိုးမရွာတဲ့အတွက်အစာခေါင်းပါတယ်။ဖခင်ကပထမအောင်ဆုံးနှစ်ဒီမှာတော့သူ့ကိုခေရိချောင်းသားကနော်။နားမှာသူ့ကိုနေခိုင်းနေအဲ့မှာကြွေးတယ်။ကြီးအားကသူ့ကိုကြွေးတယ်။ဒါမဲ့ဖခင်ကပြောတယ်နောက်ပိုင်းမှာတော့ဒီမှာမင်းမနေနဲ့တော့သွားဇရတမြို့မှာရှိတယ်မုံဆိုးမတယောက်ရဲ့အိမ်ကိုသွားပါဟာတကယ်တမ်းပြောရမယ်ဆိုရင်မုံဆိုးမစီကိုသွားဖို့ဆိုတာအေးလေးရအနေနဲ့ကမသွားချင်ဘူးဟိုသွားမယ်သွားတော့တထင်းအိမ်လေးပါလေသွားခိုင်းရင်ဟုတ်သေးတယ်မုံဆိုးမအိမ်မှာဆိုဘာရှိမှာလဲနေရထိုင်ရတာလဲအစဉ်ပြေခြင်းမပြေမှာအတူအတွက်ကဒါလူစားတိအနေနဲ့ဆိုရင်ဒါအရင်နှိမ်ချရမယ်အလုပ်တစ်ခုဖြစ်တယ်မုံဆိုးမအိမ်မှာသွားပြီးတော့ကတ်စားရမှာဟုတ်လားမုံဆိုးမအိမ်မှာသွားပြီးကောင်းကြီးပေးရတာလဲမဟုတ်သွားပြီးကတ်စားရမှာဒါမဲ့လေအေလိယားကဖယားသခင်ပြောတဲ့စကားဖယားထားထားတဲ့ divine လူ okay ဖယားထားထားတဲ့ divine လူနဲ့ connect လုပ်ဖို့ရန်အတွက်သူဆုံးဖြတ်တယ်မုံဆိုးမစီကိုသွားတယ်မုံဆိုးမကတာမန်မုံဆိုးမမဟုတ်ဘူးဖယားစကားကိုနားထောင်တဲ့မုံဆိုးမဖြစ်တယ်နောက်ဆုံးညစာလေးကိုတော့မှဖယားလူကတောင်းတဲ့အခါဖယားကိုပေးတဲ့မုံဆိုးမဖြစ်တယ်
ဖယားခင်တင်းကိုအခုအချိန်မှာ connect လုပ်ခိုင်းတဲ့လူတွေကအချို့လူတွေကတည်းကမျက်စိနဲ့မှကျင်တော့အထင်သေးစရာကောင်းကောင်းမှန်သူလုံနေတဲ့အလုပ်ကငါ့လောက်လဲ business ကမကြီးပဲနဲ့သူလုံနေတဲ့အရာလေးတွေကငါ့လောက်တောင်မှမလုံနိုင်ဖဲနဲ့ဒါပေမဲ့အဲ့ဒီလူတွေကဖယားကိုအကြီးကျယ်ချစ်တဲ့သူတွေဖြစ်တယ်ဖယားနဲ့ပတ်သက်ပြီးရိုးသွတဲ့သူတွေဖြစ်တယ်ဖယားသခင်စကားကိုနားထောင်တဲ့လူတွေဖြစ်တယ်ဆိုတော့အဲ့ဒီလူနဲ့တင် connect လုပ်ဖို့လိုအပ်တယ်အေးလေးရတနိုင်ငံလုံးကအဲ့ဒီမိတ်ဆွေမှတ်မိလားကျွန်မအေးလေးရအကြောင်းကို series နဲ့ဟောဘူးတယ်ပြန်နားထောင်ကြည့်ပါအေးလေးရအဲ့ဒီအချိန်မှလေသူ့နိုင်ငံလူတယောက်မှဖယားကိုစိတ်မဝင်စားတော့တယောက်မှစိတ်မဝင်စားအကြောင်းသူကိုယ်ရင်ပြောတယ်ဖယားတကယ်ကိုရောကျွန်တော်ကိုခေါ်သွားပါကျွန်တော်ရောဘက်မှာမတက်ရက်တဲ့လူတယောက်မှမရှိပါဘူးလို့သူပြောတယ်ဒါပေမဲ့ဖယားကဇာရတမျိုးကအမျိုးသမီးကိုကြောက်မြင်တယ် wow hallelujah တနိုင်ငံလုံးကလူတွေဖယားကိုစိတ်မဝင်စားပါပဲဖယားကိုစိတ်ဝင်စားတဲ့လူတယောက်ရှိသေးတယ်။အမေအဲ့ဒီလူကအရန်တော့မချမ်းသာဘူး။နောက်ဆုံးတော့ညစာလေးပဲသူ့မှာကြံတော့တာ။ဒါပေမဲ့အဲ့ဒါကိုဖယားကိုပေးဖို့ရန်အတွက်ဆန္ဒရှိတဲ့လူဖြစ်တယ်။ဖယားနဲ့ပတ်သက်ပြီးရိုးသွတဲ့လူကိုရှာပါ။ဟုတ်တယ်ဒီကာလမှာရှာဖို့အရန်ခက်တယ်။ဒါပေမဲ့တွေ့တယ်ဆိုရင်အဲ့ဒီလူတွေနဲ့ connect လုပ်ပါ။ဒါမစင်ရဲဘူးဖြစ်တယ်။၃နှစ်နဲ့၆လပတ်လုံးအစာခေါင်းပါခြင်းဖြစ်ပေမဲ့အဲ့ဒီမုတ်ဆိုးမရဲ့အိမ်မှာတော့စားစရာရှိတယ်။ Wow hallelujah အဲ့ဒီစားစရာနဲ့အေလီယာကကာလအတန်ကြာစားတော့ပြီးတော့အသက်ရှင်ခွင့်ရတယ်။အကယ်လို့ဒါအေလီယာကအဲ့ဒီအမျိုးသမီးနဲ့မချိတ်ဆက်ခဲ့ဘူးဆိုရင် तू လည်းငတ်မှာ။ငတ်မှာ။ဒါပေမဲ့အဲ့ဒီအမျိုးသမီးကသူ့ကိုခက်ခဲရကာလမှာထောက်ပံ့ပေးနေသူဖြစ်လာတယ်။ Hallelujah hallelujah ဖယားလူတွေနဲ့တင်ချိတ်ဆက်ပါဖယားက divine appointment နဲ့ပြင်ဆင်ထားတဲ့လူတွေနဲ့ချိတ်ဆက်ရင်သင်ဘဝအသက်တာမှာဘယ်တော့မှမဆုံးရှုံးရအောင်ဖြစ်တယ်ဖယားကသင်လိုအပ်တဲ့အရာတွေကိုသူတို့အားဖြင့်ပြောပေါ့သူတို့အားဖြင့်သူတို့အားဖြင့်သင်အသက်တာထဲမှာထောက်ပံ့လိမ့်မယ်အာမင်အချို့ကပြောတယ်အာမဖြစ်ပါဘူးကျွန်တော်အသက်ရှင်မယ် no ဖယားကပြောတယ် connect with someone who loves me ငါ့ကိုချစ်တဲ့လူနဲ့ချိတ်ဆက်ပါငါတဲ့ကိုကောင်းချီးပေးမယ်။အေလိယားခေါင်းမာလို့မရအောင်။ဟာလေလုယ။အသူကိုယ်တိုင်နှိမ်ချရတယ်။အဲ့တော့ကျမတို့ဒီဖျားထားထားတဲ့လူဖျားပြင်ဆင်ထားတဲ့လူနဲ့ချိတ်ဆက်မယ်ဆိုရင်တော့ကျမတို့ဘက်ကနေနှိမ်ချဖို့လိုအပ်တယ်။ဖျားသွားခိုင်းတဲ့နေရာကိုကျမတို့သွားဖို့လိုတယ်။ဖျားလုတ်ခိုင်းတဲ့နေရာလုတ်ဖို့လိုတယ်။ဖျားချိတ်ဆက်စေခြင်းနဲ့လူနဲ့ချိတ်ဆက်ဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့တော့ဖျားသခင်ကကျမတို့ကိုအချို့လူတွေနဲ့မဖြစ်မနေချိတ်ဆက်ခိုင်းတဲ့အချိန်ရှိတယ်လို့အချို့လူတွေကိုလည်းကျမတို့ဘဝတန်တော့မဖြစ်မနေမောင်းထုတ်ခိုင်းတဲ့လူတွေလည်းရှိတယ်။အာဗြဟံလိုမျိုးအာဗြဟံကသူ့တက်တာထဲမှာလောတဆိုတဲ့တူတူရှိတယ်။လောတဆိုတဲ့အတိတ်ဘယ်ကဘာလဲဆိုရင်ဖုံးကွယ်ခြင်းနဲ့လောတအတိတ်ဘယ်ကဖုံးကွယ်ခြင်းဘာကိုဖုံးကွယ်လဲဖယားနဲ့အာဗြဟံကြားတဲ့က relationship ကိုဖုံးကွယ်ထားတယ်ဖယားခင်ကိုအာဗြဟံမြင်သင့်တဲ့လောက်မြင်လို့မရအောင်ဖယားခင်ထားထားတဲ့ destiny ကိုမြင်သင့်တဲ့လောက်မြင်လို့မရအောင်အဲ့ဒီလောတာတွေကကြားထဲမှာခံတယ်ပြီးလောတာရှိခြင်းအပြင်ဘာဖြစ်လဲဆိုအာဗြဟံကသူ့ရဲ့ကျွန်းနဲ့လောတာရဲ့ကျွန်းနဲ့တစ်ချိန်လုံးယံဖြစ်တယ်အဲ့ပြဿနာတစ်ချိန်လုံးရှင်းရတယ်အိမ်ထဲမှာယံချစ်ခြင်းတွေအစင်မပြေခြင်းတွေစီးလုံးမှုမရှိခြင်းတွေယူဆောင်လာပေးတဲ့သူတွေအဲ့ဒီလူတွေကိုတော့မနှမျောနဲ့လမ်းခွဲရပြောပါလမ်းခွဲရအဖယားက divine appointment နဲ့ထားရတဲ့သူမဟုတ်ဘူးတင်းဘဝတရမှာဖယားနဲ့တင်းကြားမှာဖုံးကွယ်ခြင်းနဲ့ယူလာတယ်ဖယားကိုမြင်တဲ့လောက်မမြင်အောင်ဖယားဖွင့်ပြတဲ့လောက်ဖွင့်ပြလို့မရအောင်ကာစီထားတဲ့သူတွေတင်းနဲ့ဖယားရဲ့ဂျားတွေက relationship ကိုနှောက်နေစေတဲ့သူတွေဖယားတင်းကိုကွယ်မဲ့ချီးမွမ်းမဲ့ဆိုလာပါအဲ့ဒါမလုပ်ပါနဲ့လာပါရုပ်ရှင်မဲ့ကြည့်ရအောင်ဟုတ်လားအာကိုကွယ်မနေပါနဲ့ကွာလာပါငါတို့အခြားအကြောင်းပြောရအောင်ငါတို့ခြားကိစ္စလုပ်ရအောင်ဒီလိုမျိုးတင့်ကိုဖြစ်စေဆိုအဲ့ဒီလူတွေသင်ဘဝတွေမှာထုတ်ဖို့လိုအပ်တယ်။ဖယားခင်ကတင့်ကိုသူ့နဲ့တာ၍နီးကပ်စေခြင်းနဲ့အဲ့ဒီလိုမျိုးနီးကပ်ဖို့ရန်အတွက်စီးတားနေတဲ့သူတွေကိုကျမတို့သတိထားကြည့်ဖို့လိုအပ်တယ်။အဲ့ဒီပြင်သင်ဘဝအတ္တတွေကိုအမြဲတမ်းယုံရင်ဆန်ခတ်ဖြစ်စေတဲ့အရာတွေကိုယူလာတယ်။အပြစ်နဲ့စင်ယုံရင်ဆန်ခတ်ဖြစ်ရတာတွေအမှုရင်စီလုံးမှုမရှိဘဲနဲ့ယုံရင်ဆန်ခတ်ဖြစ်ရတဲ့အရာအဲ့ဒီဓာတွေကိုယူဆောင်လာတဲ့လူတွေကို connection ဖြတ်ဖို့လိုအပ်တယ်။အဲ့ဒါမို့အာဗြဟံကပြောတယ်လောတာမင်းရွေးပါမင်းကြိုက်တာရွေးမင်းအရှိကိုသွားရင်ငါအနောက်ကိုသွားမယ်မင်းတောင်ကိုသွားရင်ငါမြောက်ကိုသွားမယ်တဘောကဘာလဲငါတို့အဝေးဆုံးနေရမင်းကအရှိဆုံးမှနေငါဟောနောက်ဆုံးမှနေမယ်လို့ပြောတာဖြစ်တယ်ဟာမေအဲ့တော့တကယ်ပဲဟုတ်တယ်လောတာနေတဲ့မြို့နဲ့အဝေးဆုံးကိုအာဗြဟံထွက်တယ်လောတာနဲ့လမ်းခွဲပြီးမှပဲဖယားခင်စီကနေစကားပြန်လာအာဗြဟံမင်းလျှောက်ပါမင်းလျှောက်သမျှမြေအားလုံးငါပေးမယ်ဖယားကပြောတယ်ဒါပေမဲ့
လောတာနဲ့လမ်းမခွဲခင်အတိအဲ့ဒီစကားကိုဘုရားမပြောဘုရားပြောတယ်မင်းလူမျိုးကြီးဖြစ်စေမယ်မင်းကကောင်းကြီးပေးမယ်ငါပြလက်တက်နဲ့ပြီကိုသွားပါအဲ့လောက်ပဲပြောတာအစတော့ကဒါပေမဲ့လောတာနဲ့လမ်းခွဲပြီးအာဗြဟံ next level ရောက်သွားတယ်မင်းနင်းနဲ့မြေကငါကောင်းကြီးပေးမယ် hallelujah သင်လုံးတမအရာရာမှာကောင်းကြီးဖြစ်လာမယ်မဘေးအချိန်ပါလဲဖခင်နဲ့တင့်ကိုဝေးစေတဲ့လူတွေတင့်ဘဝတတားတွေကထုတ်တဲ့အချိန်မှာဖြစ်တယ်ပြောမဖခင်နဲ့ငါနဲ့ဝေးစေတဲ့လူတွေငါဘဝတတားတွေနဲ့ထုတ်ဖို့လိုအပ်တယ် hallelujah ဘာဖြစ်လဲဆိုဖခင်ကတင့်ကို next level ကိုခေါ်သွားခြင်းလဲ next level ကောင်းကြီးကိုတင့်ကိုပေးခြင်းလို့ဖြစ်တယ်မိတ်ဆွေကျွန်မဘဝတတားတွေမှာကျွန်မကေတင်ချင်းကျွန်မအသက်18နှစ်မှာကျွန်မရရတယ်အသက်18နှစ်မှာရတယ်ကျွန်မရဲ့ဝိညာဉ်ဖခင်ဆရာဇော်လင်းအောင်ကျွန်မရဲ့ဝိညာဉ်မိခင်ဆရာမရေနူရိုနဲ့ကျွန်မအသက်18နှစ်မှာစပြီးတော့တွေ့ကျွန်မအဲ့ချိန်မှာ home cellie တခုကျွန်မအိမ်မှာဦးဆောင်တယ်အဲ့မဖခင်ကကျွန်မ home cellie တာတယောက်ပဲဖြစ်စေချင်တာမဟုတ်ကျွန်မကိုသူ့ရဲ့နိုင်ငံတော်ထဲမှာအမှုတော်ဆောင်တယောက်အသင်းတော်ကိုဦးဆောင်တဲ့ pastor တယောက်ကျွန်မကိုဖြစ်လာစေချင်တယ်အဲ့တော့ကျွန်မကနားမလဲမသိကျမဝိညာဉ်မျက်စိကမြင်တော့မြင်နေမယ်နည်းနည်းလေးပဲမြင်โอเคအချို့လူတွေကလည်းကိုယ့်ကိုအရင်မြင်တယ်လို့ထင်တာဒါပေမဲ့မိတ်ဆွေအများကြီးမြင်မှုလို့သေးတယ်အများကြီးကြံသေးတယ်ဖျက်နိုင်ငံတော့မှာတာရွေနဲ့နေတဲ့အရာတွေအများကြီးကြံသေးတယ်အနောက်မှာ hallelujah အမေကျမကိုယ့်ကိုတော့အရင်အစဉ်ပြင်နေပြီပေါ့ကိုယ့်ကိုကိုထင်ထားတာဒါပေမဲ့ကျမဘဝတက်တာမှာဒီဆရာနဲ့ဆရာမနဲ့ကျမစပြီးကျမတို့ connect ဖြစ်တဲ့အခါမှာကျမအထင်မှတည်တယ်ဒီလူတွေကကျမဘဝအတွက်ဖျားပြင်ဆင်ပေးထားတဲ့ divine လူတွေဖြစ်တယ်ကျမအခုနေနေတဲ့ဘဝကနေဆဲလီဒါတယောက်ဆိုတဲ့ဘဝကနေဖခင်ကိုချစ်တယ်ဆိုတဲ့ဘဝလောက်ကနေဖခင်ကကျမကိုတာ၍အသုံးပြုဖို့ရန်အတွက်ဒီလူတွေနဲ့ကျမကိုချိတ်ဆက်ပေးရဲဆိုတာကျမခံစားရတယ်။ကျမတို့နဲ့ connect လုပ်တယ်မိတ်ဆွေအရန်တော့မလွယ်ဘူး။ခေါင်းဆောင်နေနဲ့ကျမ connect လုပ်တဲ့အခါကျမနှိမ်ချရတယ်။သူတို့ပြောတဲ့အရာတွေကျမနားမလဲ။တန်ရှင်သောဝိညာဉ်တော်အကြောင်းကိုပြောတယ်ကျမတန်ရှင်သောဝိညာဉ်တော်မသိဘူး။သူတို့တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝဖို့အကြောင်းနဲ့ပြောတယ်ကျမနားမလဲ။နှစ်နာရီလောက်ဆူတောင်းမှုတနေ့ကိုကျမကိုတိုက်တွန်းတယ်ကျမဆူမတောင်းမှုတနေ့ကိုနှစ်နာရီလောက်ကျမထင်တာကျမဆူတောင်းနေဆိုရင်တော့မလားနှစ်နာရီဝက်ပေါ့နော်အများဆုံးဆူတောင်းတယ်ဒါပေမဲ့နှစ်နာရီလောက်ကျမဆူတောင်းမှုပြောတယ်နေ့တိုင်းမှာစမ်းစာ၅ခန်းဖတ်ဖို့ပြောတယ်၁၀ခန်းဖတ်ဖို့ပြောတယ်ကျမတို့မလွယ်ဘူးဖြစ်တယ်ဒါပေမဲ့ကျမသိရဲ့အဲ့လူတွေကျမကို next level ခေါ်သွားဖို့ဖြစ်တယ်ကျမရဲ့ဘာသာရေးစံနဲ့ဆူတောင်းချက်တွေသေကွေးလို့နဲ့ဆူတောင်းချက်တွေကိုပြောင်းလဲဖို့ရန်အတွက်ပြောတယ်တာရွေးကြီးမားတဲ့နေရာတွေကိုတောင်းပါကျမမတောင်းတဒါပေမဲ့အဲ့ဒါတွေကို change ဖြစ်သွားဖို့ဖျားကပြောင်းလဲပြစ်ဖို့ the next level ကိုသွားမယ်ဆိုအရင်ကဆူတောင်းချက်တွေတင်းတောင်းလို့မရတော့အရင်သေးသွားပဲဒီဆူတောင်းချက်တွေအဲ့ဒီယုံကြည်ခြင်းနဲ့တင်းဆက်သွားလို့မရ next level ကိုသွားမယ်ဆို next level ယုံကြည်ခြင်းလို့ next level ကိုသွားမယ်ဆို next level prayer လို့ next level ကိုသွားမယ်ဆို next level နဲ့ဆိုင်နဲ့နှုတ်ကပတ်တော်လို့အမေကျမတို့ကအဲ့ level ကိုတွားဖို့တော့ဆန္ဒရှိပေမဲ့အဲ့ level ကိုတဲ့ကိုခေါ်တွားမယ်လူတွေနဲ့ connect လုပ်ဖို့တော့လိုတယ်။အာမင် hallelujah အကျမ connect မလုပ်တဲ့အကျမ connect မလုပ်ထားတဲ့အချိန်မှာကျမကအရင်သေးတဲ့ယူပါယုံပဲရှိရအရင်သေးတဲ့ဆူတောင်းချက်ပဲရှိရအရင်သေးတဲ့အမြင်ပဲရှိရနှုတ်ကပတ်တုံးလေးနင်းနေလေးပဲတည်တယ်။ဒါပေမဲ့ကျမမြင်နေသူဖယားသခင်ကျမကို divine ထားထားပေးတဲ့လူနဲ့ကျမ connect လုပ်တဲ့အခါဘာဖြစ်သွားလဲဆိုကျမဘဝကဒီလောက်ကနေပြီးတော့ next level ကိုတွားဖို့ရန်အတွက်ဖြစ်လာတယ် hallelujah hallelujah မိတ်ဆွေတဲ့ကိုလေဖယားခင်က next level ကိုအခုချိန်မှာခေါ်သွားခြင်း ਨੇ အာမင်ဒီမဖျားခင်ကဒီထက်တာရွေးမြင်စေခြင်း ਨੇ ဒီထက်တာရွေးသူ့ရဲ့အတန်ကိုကြားစေခြင်း ਨੇ ဒီထက်တာရွေးဘိတ်သိမ့်ပေးခြင်း ਨੇ ဒါပေမဲ့အဲ့ဒီနေရာကိုတွားဖို့ရန်အတွက်သင်သည်မှန်ကန်တဲ့လူနဲ့ connect လုပ်ဖို့လိုအပ်တယ်ချိတ်ဆက်ဖို့ရန်အတွက်လိုတယ်သူရဲ့ဝိညာဉ်ကသူ့ရဲ့အတ္တထဲမှာချိတ်ဆက်ထားဖို့ရန်အတွက်လိုအပ်တယ် hallelujah အဲ့တော့ကျမအဲ့လိုမျိုးချိတ်ဆက်တယ်ကျမအတ္တထဲမှာကျမခင်တဲ့ငွေချင်းချို့တွေရှိရဲ့ကျမယဉ်နီးတဲ့ဆရာချို့တွေရှိရဲ့ကျမတိတဲ့နော်ကျမလုံနေကြအလုပ်ဖြစ်တဲ့ traditional အလုပ်အချို့တွေရှိတယ်။ဒါပေမဲ့ကျမကိုကျမဖျားလူတွေနဲ့ connect လုပ်တဲ့အခါကျမအဲ့ဒါတွေကိုထားခဲ့ရတယ်။အာဗြဟံလောတောက်ထားခဲ့တယ်လို့ပဲ။ဘယင်ဟာတွေယူလာပြီးတော့အသက်တော့ဘိတ်သိမ့်ခြင်းတွေကိုသင်သွားလို့မရဘူး။အရင်အကျင့်တွေအရင်မိတ်ဆွေတွေအရင်အသွေးခေါ်တွေနဲ့ဖျားလူတွေနဲ့တော့သင်ဘာပေါင်းလို့မရ cannot အချို့လူကဖျားလူနဲ့ဘာလို့ပေါင်းလို့မရလဲဆိုတော့သူတို့အတွေးခေါ်အဟောင်းဖြစ်
အချို့လိုဘလို့ဖယားလူနဲ့ပေါင်းလို့မရလေဆိုတော့သူကအရင်ဟာပဲကြိုက်တယ်အရင်ယူပါယုံပဲရှိရအရင်ယုံကြည်ခြင်းပဲရှိရအဲ့ဒါကအာဗြဟံခေါ်သွားလို့မရလောတကလောကကိုပဲကြိုက်တာဖယားလိုတော့သူမကြိုက်ဘူးဖယားနင်းနဲ့မြေတွေပါတယ်သူစိတ်မဝင်စားဘူးအဲ့ဒါတင်ထားခဲ့ဖို့လိုအပ်တယ် If you want to go really higher you need to leave some people အချို့လူတွေတင်ထားခဲ့ဖို့လိုတယ် you need to leave some tradition you need to leave some culture အချို့တော့အရာတွေကိုတင်ထားခဲ့ရမယ်If you are really serious going into higher level, then again, next level, are you ready? Then send them to be la. Some people do not understand. Cholure, they namely. Cholure, they namely. Tame Pia came with them, point Yavasi. We didn't know Pia point Yavasi. But then next level, Pia was each other. Jamara, send them to be. Next level, go to Aboy and send them to be. Hey, don't worry.ကျမရဲ့အမြင်လေကျမချွတ်ပြီးထားခဲ့ရတယ်လို့ဖခင်တကယ်ခုကျမရဲ့ဝိညာဉ်ဖခင်စကားပြောတယ်ဆာရာရေအမင်းတော့အသင်းတော်တစ်ခုပဲနဲ့လုံးလို့မရတော့ဘူးအသင်းတော်တွေအများကြီးကိုကြည့်ရမယ် Apostolic Anointing ထဲမှာသွားလာရမယ်ပြောတဲ့အခါကျမအထင်မှအရင်တော့အစင်သက်မဖြစ်ဘူးဒါပေမဲ့ကျမသိတယ် I need to go next level now the thing ကိုကျမသွားဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်အဲ့တော့ကျမအချို့တော့အတွေးခေါ်တွေကိုကျမထားခဲ့ရတယ်အချို့တော့လူတွေကိုကျမထားခဲ့ရအချို့တော့အကျင့်တွေကိုကျမထားခဲ့ရတယ်ဘုရားခင်ကကျမကို next level ကိုခေါ်သွားလို့ရဖို့ဖြစ်တယ်အာမင်အဲ့တော့ဘုရားခင်ကကျမတို့ကိုအဲ့လိုလူတွေပြင်ဆင်ပေးထားတယ်သင်ဘဝမှာနှိမ်ချပါအဲ့ဒီလူတွေကိုမြင်အောင်ကြည့်ပါဒါဗရိညင်ဖွဲ့ပြီးတော့ပေါင်းသင်းရမယ်လူတွေဖြစ်တယ်ဗရိညင်ဖွဲ့ပြီးပေါင်းသင်းတယ်ဆိုတာကရိုးရိုးအပေါင်းအသင်းတငယ်ချင်းနဲ့မတူဘရင်ရဖွဲ့ပြီးပေါင်းတဲ့နေဆိုတာကစာချုပ်ချုပ်တဲ့အရာနဲ့မတူဘူးလင်မယားနှစ်ယောက်ကစာချုပ်ချုပ်ပြီးပေါင်းတင်လို့ရတယ်ဒါမှမဟုတ်ရင်လေဖျားသခင်ကိုယ်တိုင်သူတို့နှစ်ယောက်ကိုစုံဖက်ပေးပြီးတော့ဘရင်ရဖွဲ့ပြီးပေါင်းတင်စီလို့ရတယ်အသင်းအိမ်တော်ကြီးကဘလို့လဲတော့ကျွန်မမသိဘူးစာချုပ်အဖြစ်မဲ့တီးတဲ့အိမ်တော်ကြီးလားဒါမှမဟုတ်ဘရင်ရဖွဲ့ထားတဲ့အိမ်တော်ကြီးလားဒါနဲ့မိတ်ဆွေတွေမှာလည်းအချို့လူတွေကရိုးရိုးတာမန်မိတ်ဆွေပဲဒါပေမဲ့အချို့လူတွေကဘရင်ရဖွဲ့ပြီးတော့ပေါင်းတင်တဲ့မိတ်ဆွေဖြစ်တယ်ဘာကွာလဲဆိုတော့စာချုပ်ချုပ်တဲ့အရာကဘာနဲ့ချုပ်လဲဆိုဥပဒေအရာချုပ်ထားတယ်။ဒီဒီအိမ်ကိုကျွန်တော်ဝယ်တယ်။အဲ့တော့အင်ရှင်နဲ့အိမ်ဝယ်တဲ့သူနဲ့ကဗရိညင်ဖွဲ့တာမဟုတ်ဘူး။ဒါစာချုပ်ချုပ်တာ။ဘာနဲ့ချုပ်ထားလဲဥပဒေအရာချုပ်ထားတယ်။အဲ့တော့အကေလို့တယောက်ယောက်ကဒါကိုချိုးဖောက်တယ်ဆိုရင်ဘသူက control လုပ်လဲဆိုတော့ဥပဒေရ။အဲ့တော့တယောက်ယောက်ချိုးဖောက်ရင်ဥပဒေအရာရှိတွေကသုံးမှတယ်အချုပ်ကြမယ်ဟုတ်လားဒါတော့အလုံးနားလေပြီးသားအရာပဲဖြစ်တယ်ဒါပေမဲ့အကေလို့အကေလို့ဝိညာဉ်ရေးရမှာကြတော့ဗရိညင်ကြတော့မတူတော့ဗရိညင်မှာကြတော့ဗရိညင်ဖွဲ့တဲ့အခါမှာလူနှစ်ယောက်ဗရိညင်ဖွဲ့လို့ဝင်မရဖျားပါတယ်ထဲထဲမှာဗရိညင်ထဲမှာဘာလို့ပါလဲဖျားပါတယ် okay အဲ့ဖျားကတင့်ကိုအဲ့ဒီလူရဲ့အသက်တာကိုတင့်အတွက်ပြင်ဆင်ပေးတာဖခင်ကိုယ်တိုင်ထားထားပေးတာဖခင်သခင်ပါတယ်သူတို့နှစ်ဦးရဲ့ relationship မှာဖခင်သခင်ပါဒါအိမ်တော်ကြီးတစ်ခုပဲမဟုတ်ပါ okay ဒါဟာ pure love ဖြစ်တယ်ဒါကျမတို့အိမ်တော်ကြီးလိုမျိုးဟလားတမီးစားလိုမျိုးတငယ်ချင်းလိုမျိုးပဲမဟုတ်ဒါဟာ agape love ဖြစ်တယ်ဖခင်ထားထားပေးတဲ့မေတ္တာထဲမှာဖခင်သခင်ကအဲ့ဒီလူနှစ်ဦးဗရင်ညင်ဖွဲ့စီရတင်ရဲ့အသင်းတော်နဲ့တင့်ကိုဗရိညင်ဖွဲ့စီတာတင်ရဲ့ဝိညာဉ်ကောင်းဆောင်နဲ့တင့်ကိုဗရိညင်ဖွဲ့စီတာတင်ရဲ့ဝိညာဉ်ရေးရမှာတကယ်ဖျားအတွက်စိတ်အားကြီးရဲ့ညီကောင်မောင်မိုင်းနဲ့တင့်ဗရိညင်ဖွဲ့စီတာအဲ့တော့ဒီဗရိညင်ထဲမှာကြတော့လူနှစ်ဦးပဲဗရိညင်ဖွဲ့တာမဟုတ်တော့ဖျားတခင်မှာပါလာပြီအပေါ်ပြီးတော့ serious ဖြစ်တယ် okay အဲ့တော့ဒီမှာကြတော့တကယ်လို့တယောက်ယောက်ကဖောက်တယ်ဆိုရင်ဗရိညင်ဖောက်လို့ရလားဗရိညင်ချိုးဖျက်လို့ရလားချိုးလူတွေချိုးဖြစ်ဖို့ရန်အတွက်စဉ်းစားတဲ့လူတွေရှိရဟလားကျမပြောပြပြစေလောကမှာစာချုပ်ဖြင့်ရင်ဥပဒေအရာရှိရဆုံးမဒီလိုပဲဗရိညင်မှာလည်းပဲโอเคတေချာနားထောင်ပါဗရိညင်မှာလည်းပဲတင်ဘက်ကဖြစ်တယ်ဆိုရင်ဘာဖြစ်မလဲသိလားဖျားတခင် greater law enforcement တာ၍ကြီးမားတဲ့ဥပဒေဝိညာဉ်ရနေပေမှာရှိရဖြစ်တယ်။လောကမှာတော့ဥပဒေကိုချိုးဖောက်တယ်ဆိုရင် serious penalty ရှိရ။အလွန်ကြီးလေးတဲ့အပြစ်ရှိရ။အချုပ်ကြတဲ့အထိဖြစ်တယ်ဆိုရင်ဖျားကိုယ်တိုင်ပါတဲ့စာချုပ်ကိုချုပ်တယ်ဗရိညင်ကိုဖွဲ့တယ်ဆိုရင်
။ဒါပြီး serious ဖြစ်တယ်မိတ်ဆွေ။ဒါကြောင့်တင်လူတိုင်းနဲ့လည်းပရိညာမဖွဲ့ပါနဲ့။ဖယားကိုယ်တိုင်ထားတဲ့ဖယားကိုယ်တိုင်ခေါ်လာတဲ့သူတွေနဲ့ပဲပရိညာဖွဲ့ပါ။ပြီးအဲ့ဒီပရိညာထဲမှာတင်ရောက်နေပြီဆိုဖြတ်ဖို့မစင်စားနဲ့။ serious penalty ရှိတယ်။ okay အကျွန်တော်ကလွယ်လွယ်နဲ့ဖြတ်လိုက်လို့မရဘူး။ဖယားဘက်ကလည်းလွယ်လွယ်နဲ့ဖြတ်မှာမဟုတ်ဘူး။ကျမတို့ဘက်ကနေလည်းဖြတ်လို့မရအဲကဲလို့ကျမတို့ဖြတ်တယ်ဆိုဖရာကံကျမတို့ဆုံးမမှာဖြစ်တယ်အဲ့တော့မပြောချစ်တော်မူသောသားတို့ဆုံးမတယ်ဘာကြောင့်လဲဖရာကံအဲ့ဒီအထဲမှာရှိနေလို့ဖြစ်တယ်အာမင်ဟာလေလုယာအသင်ကိုရင်ပရိညာဖွင့်ထားတဲ့အသင်တော်လွယ်လွယ်နဲ့ပရိညာဖြတ်ဖို့မစဉ်းစားနဲ့အချို့လူတွေကဒီအသင်တော်မှာပါလိုက်ဟိုအသင်တော်မှာပါလိုက်တကယ်တော့ဘယ်အသင်တော်လဲမှသူပရိညာမရှိဘူးမင်းစပရိညာမရှိအသင်အကာအကွယ်လည်းမရှိဘူးပရိညာမရှိအသင်တွားရမယ်လမ်းလမ်းရှိမှာမဟုတ်အချို့ကြရလဲအဲ့လိုမဟုတ်ဘူးလူတကာနဲ့လိုက်ပရိညာဖွဲ့တယ်ပြီးတော့သူတို့ပရိညာကဘယ်သူနဲ့မှလည်းမတည်ဘူးအဲ့လေ serious problem အတေးချဖျားထားရတဲ့လူတွေနဲ့ပရိညာဖွဲ့ပါပရိညာဖွဲ့ပြီဆိုရင်လည်း serious တန်ဖိုးထားပြီးတော့ပါဝင်ပါအာမင် hallelujah အဲ့တော့ကျွန်တော်တို့ဒါဝိဒ်ရဲ့အသက်တာပြန်သွားရအောင်ဒါဝိဒ်ကသူ့အသက်တာမှာယောနသန်ကိုလိုအပ်တယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး၁၈အငယ်၁မှာကျမနဲ့အတူဖတ်ကြည့်အောင်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး၁၈အငယ်၁ထိုတို့ရှောက်ပြီးဒီနောက်ရှောလူဤသားယောနသန်စိတ်နှလုံးသည်ဒါဝိဒ်စိတ်နှလုံးနှင့်ဆွဲကပ်လျက်ရှိ၍ဒါဝိဒ်ကိုကိုနှင့်အမျှချစ်လေ၏အဲ့ဒီချစ်တဲ့မေတ္တာကအဂါပေ love ဖြစ်တယ်ဖခင်ကိုယ်တိုင်ထားတာပေးတဲ့ divine လူမို့လို့အဲ့ဒီမေတ္တာကရှိတာဖြစ်တယ် okay အတင်သိတဲ့တဲ့အထဲထဲမှာဒီလူနဲ့ပတ်သက်ပြီးအချားလူတွေနဲ့မတူဘူးအထဲမှာယုံကြည်မှုရှိတယ်အထဲမှာစိတ်ချမှုရှိတယ်ဘာကြောင့်လဲဆိုတော့ဖခင်ကိုယ်တိုင်တင့်အတွက်ထားတာပေးတဲ့လူဖြစ်လို့ Okay တင်ကိုယ်တိုင်ရဲ့နှလုံးသားဆွဲကပ်ဒီလိုပဲယောနသန်ရဲ့စိတ်ကလည်းဒါဝိဒ်နဲ့ဆွဲကပ်ဒါဝိဒ်ရဲ့စိတ်ကလည်းယောနသန်နဲ့ဆွဲကပ်တယ် Okay အဲ့တော့ဒီမှာယောနသန်ကိုဘာအတွက်ပြင်ဆင်ပေးထားလဲဆိုတော့ခုနကလည်းကျွန်မပြောတယ်ဒါဝိဒ်ကိုဖခင်က next level ပို့ပေးခြင်းလို့ဖြစ်တယ်အာမင်ဒါမဲ့ตั้วแม้อคามาปฐมวันတော့အခုကတော့ခန်းကြီး16ရောက်လာပြီလာအမေခန်းကြီး18မှာဘာဖြစ်လဲဆိုရင်အနည်းငယ်လေးပြန်ပြောပြခြင်း ਨੇ ဂေါလျက်ရှိရယ်ဂေါလျက်ကဣသရေလရေစိန်ခေါ်တယ်ဘယ်သူမှမတိုက်ရဲဘူးအဲ့ဒီချိန်မှာဒါဝိဒ်ကသွားတိုက်တယ်ဒါသူ့ရဲ့လုံအားနဲ့သူ့ရဲ့ကြိုးစားမှုနဲ့ဟာလာဖခင်ရဲ့ဗိတ်သိမ့်ခြင်းလဲပါတာပေါ့เนาะအဲ့တော့ဒါဝိဒ်ကသွားပြီးတော့တိုက်တယ်အမေဂေါလျက်ကိုနိုင်လို့တိုက်ပွဲအောင်သွားပြီလာမအောင်သေးဘူးဖြစ်တယ်ဂေါလျက်ကိုတိုက်တဲ့တိုက်ပွဲဒါအဆမ်းမဲရှိသေးတယ်တကယ်တိုက်ပွဲကနောက်မှလာတာအခန်းကြီး16မှလာတာဘာလို့လဲဆိုတော့ရှောလူဂေါလျက်ကိုတိုက်ရတာလွယ်တယ်တပားအမျိုးသားဖြစ်တယ်လောင်စလုံးနဲ့တိုက်လိုက်လို့ရတယ်အဲ့မဲ့ရှောလူကကြတော့ဘလို့တိုက်လို့တိုက်ရမှန်းကိုမသိတာတိုက်လို့လည်းမရဘူးလေဖခင်ဘိတ်သိမ့်ထားတဲ့လူဖြစ်နေတယ်ဘလို့လုံးကြမလဲဒါဝိဒ်ဘလို့တိုက်ရမယ်မသိဘေးနားနဲ့အဆရှာပြီးတော့ဒီပြဿနာဖြေရှင်းရမလဲမသိတခါတည်းမလဲတင်းရဲ့သက်သားတွေမှာအချို့ပြဿနာတွေဘလို့အဆရှာပြီးဖြေရှင်းရမလဲမသိဘူးဖြစ်နေနတ်ဆိုးတိုက်ရတာလွယ်တယ်ဖခင်ဘိတ်သိမ့်ထားတဲ့လူကကိုယ်တိုက်ခိုက်နေတာအဲ့ဒီပြဿနာကြီးကိုဘလို့ဖြေရှင်းရမလဲကိုမသိတာအမေကျွန်မပြောပြချင်တယ်အဲ့ဒီတိုက်ပွဲထဲမှာဖခင်ကယောနသန်ကိုတင်းအတွက်ပြင်ဆင်ပေးထားတာဖြစ်တယ်Hallelujah Hallelujah သင်ဘလို့အစရှာပြီးဖြေရှင်းရမလဲဆိုတာမသိတဲ့ပြဿနာ18နှစ်လုံးလုံးတင့်ကိုလိုက်ပြီးချင်းချောင်းနေတဲ့ပြဿနာ18နှစ်လုံးလုံးတင့်ကိုလိုက်ပြီးညှင်းဆဲနေတဲ့ပြဿနာဖြေရှင်းဖို့ရန်အတွက်ဖခင်ကသူ့လူတွေပြင်ဆင်ပေးထားတယ်ဂေါလျက်ကိုတိုက်ဖို့ကတော့ဒါဝိဒ်တယောက်တည်းတိုက်လို့ရတယ် That is not a real battle အဲ့ဒါကတကယ်တိုက်ပွဲအစ်စ်မဟုတ်သေးဘူးတကယ်တိုက်ပွဲအစ်စ်မှာတိုက်မယ်ဆိုရင်တော့ယောနသန်မှာပါပဲနဲ့ဒါဝိဒ်သွားလို့မရ။ Hallelujah ဖခင်ကတဲ့ကိုစကားပြောပါစေ။ကျွန်မပြောချင်တဲ့အရာသင်ဘဝမှာငါအရန်လုံနိုင်လို့ငါအရန်တော်လို့တိုက်ပွဲတွေအောင်ခဲ့တာဖြစ်ကောင်းဖြစ်လိမ့်မယ်။ဖခင်နဲ့သင်ဆက်ကပ်နိုင်လို့ဆူတောင်းနိုင်လို့ဖခင်တဲ့ကိုရွေးချယ်လို့ဘိတ်သိမ့်လို့ဂေါလျက်တွေသင်တိုက်ခဲ့တာဖြစ်ကောင်းဖြစ်မယ်။အမေ next level ကိုသင်သွားမယ်ဆိုရင် next level new devil ပဲ okay next level ကိုသွားမယ်ဆိုနတ်ဆွားအရင်နဲ့မတူတော့ဂေါလျက်လောက်ပဲမဟုတ်တော့ new devil လာပြီအဲ့ဒီလူက18နှစ်လုံးလုံးညှင်းဆဲဖို့ရန်အတွက်ဖခင်အခွင့်ပေးထားတယ်အဲ့ဒီလူကိုသင်နိုင်ခြင်းနဲ့ဆိုရင်တော့ယောနသန်တင်ပေါ်မှာလိုလာပြီဖြစ်တယ် hallelujah
Hallelujah. Ero David ga Jonathan tuwe bwa tatta de ko phaya po pe de divine lu phet de. Tu ti de di lu tuwe sait ne swe kat de. Di lu wa le tu ko chit de nit da shi. Ero Jonathan ga ba lou pe de le. David ye atatta ko ba yu saung la pe le. Tong ko shi ba de. David ye tatta de tu yu saung la de ya. Patthama ta khu ga ro ba le so lo shin. အဲ့လူတွေကတင်းနဲ့အတူရှိပေးတဲ့သူတွေဖြစ်တယ်။တင်းနဲ့အတူရှိပေးရတယ်။တကယ်တော့ဒါဝိတ်ကယောနသန်လက်ခံဖို့ရန်အတွက်သူခတ်ပါတယ်။ဘာလို့လဲဆိုယောနသန်ကသူ့နေရာကိုတကယ်တမ်းခံထိုက်တဲ့လူ။ရှိုးလူရဲ့သားအရင်ဖြစ်တယ်။အကိုအကြီးဆုံးသားအကြီးဆုံးဖြစ်တဲ့အတွက်ရှိုးလူတည်သွားခဲ့ရင်နန်းဆက်ဆံရမှာယောနသန်ဖြစ်တယ်။အဲ့ဒီလူကိုသူ့ဘဝအသက်တာထဲမှာနေရပေးဖို့ connect လုပ်ဖို့ဆိုအရန်ခတ်တယ်ဒါဝိတ်ကသာကိုယ့်ကိုယ်လုံခြုံမှုမရှိဘူးဆိုရင်ဒါဝိတ်ကသာယောနသန်လိုလူမျိုးကိုသူ့ဘဝထဲမှာနေရပေးဖို့စိတ်ချမှုမရှိဘူးဆိုရင်လက်ခံစရာတိတ်မကောင်းပါဘူးအချို့သောလူတွေလည်းဘာကြောင့်ဖျားပြင်ဆင်ပေးထားတဲ့ divine လူတွေနဲ့မချိတ်ဆက်တလဲဆိုရင် connect ပါလို့မလုပ်တလဲဆိုရင်အထဲထဲမှာအတွင်းထဲမှာစိတ်ချမှုမရှိလို့ဟာသူတို့ကပူတော်တယ်ဟုတ်တယ်ယောနသန်ဒါဝိဒ်ထက်ပိုတော်တယ်တကယ်စစ်သူရဲ့အစ်စ်ဖြစ်တယ်မမိလားတရက်မှာခါနနီ no sorry ဖိလတိလူတွေတောင်ထိပ်မှာနေနေတဲ့အချိန်မှာယောနသန်ရဲ့သူ့ရဲ့လက်နက်ကင်လူလင်နှစ်ယောက်ထဲသွားပြီးစစ်တိုက်တာတမျိုးလုံးနှစ်ယောက်ထဲသွားတိုက်တာအယမ်းကိုရဲရဲနဲ့ပုတ်ကိုဖြစ်တယ်ယောနသန်တကယ်စစ်သူရဲ့အစ်စ်ဖြစ်တယ်ပြီးတော့သူ့ဖေရှောလူနဲ့လုံးဝမတူဘူးဘေးအလုတ်ကမှန်တယ်ဘေးအလုတ်ကမှားတယ်ဆိုတော့ तू ကပိုင်းခြားနိုင်တဲ့ပညာလည်းရှိတယ်ဖယားနဲ့အဆက်အသွယ်ရှိတဲ့လူလည်းဖြစ်တယ်ယောနသန်ပညာလည်းရှိတယ်ဝိညာဉ်ရေးမျက်စိလည်းပွင့်တယ်စစ်သူရဲ့လည်းဖြစ်တယ်ဒါဝိတ်နဲ့ရှင်လိုက်မယ်ဆိုရင်အဆအဆအရာရာမှာတာတယ်ယောနသန်ပြီးတော့ဘယင်းရဲ့သားပတ်စံလည်းရှိတယ်ကဲအကုန်ရှိနေအကုန်ပြည့်စုံတဲ့လူတစ်ယောက်နဲ့ချိတ်ဆက်ဖို့ဆိုတာကိုကိုကိုလေစိတ်ချမှုမရှိဘူးဆိုရင်မချိတ်ဆက်နိုင်အချို့လူတွေလည်းအကြောင်းဟာကျွန်တော်ကသူ့လိုမျိုးမဟုတ်တော့သူ ਨੇ ပေါင်းရမှာအားငယ်တယ်ကျွန်တော်ကသူ့ရဲ့သူကကျွန်တော်ကိုမန်တော်လုပ်ပေးခြင်းပေမဲ့ကျွန်တော်လုံနိုင်ပါမလားမသိဘူးအချို့လူရဲ့ကိုယ့်ကိုအားငယ်အချို့လူကြလည်းဒီလိုစဉ်းစားတယ်ငါသူ့နေရာယူရမှာဆိုတော့သူကငါနဲ့မှပေါင်းခြင်းမမလားမှတ်ထားပါယောနသန်နေရာတင့်ဘဝတဲကိုရောက်လာတာတင့်နေရာကိုယူဖို့မဟုတ်ယောနသန်ကိုကြည့်ပါနော်တကယ်တော့ဒါဝိတ်ကသူ့နေရာကိုယူမဲ့လူဖြစ်တယ်ဒါပေမဲ့ယောနသန်သိတယ်ဒါဝိတ်မင်းကိုဖခင်ဒီနေရာမှာထားတာဖြစ်တယ်ငါမင်းထက်အကြီးချင်းရှိရယ်ငါမင်းထက်ပိုပြီးတော့နန်းတော်အကြောင်းကိုသိတယ်ငါမင်းထက်ပိုပြီးအုတ်ချုပ်ရေးရမှာငါပိုနားလေတယ်ငါမင်းထက်ပိုပြီးတော့စုခြေစုရှိတယ်အကြီးချင်းရှိတယ်ပညာရှိတယ်ဒါပေမဲ့ငါ့ကိုဖခင်အဲ့ဒီအတွက်မခေါ်မင်းကိုဖခင်အဲ့ဒီအတွက်ခေါ်ထားတယ်Hallelujah. Hello somebody. နားလေလားနားလေမလားကျမနားလေအောင်ရှင်းပြမယ်ကျမမလေးရှားမှာအမှုတော်ဆောင်တဲ့ခါအတင်းတော်စားတဲ့ချိန်မှာကျမအသက်18နှစ်ပဲရှိသေးတယ်။အဲကျမကလေးပဲရှိသေးတယ်နော်ဒီခေတ်လူငယ်တွေနဲ့ကြီးကြီးမဲ့ဆိုကလေးပဲရှိသေးရောအတင်းတော်ကလည်းအရင်ကြီးထွားလာတယ်တစ်နှစ်အတွင်းမှာလူအရင်များလာတဲ့ခါကျမဝိညာဉ်ဖခင်ပြောတယ်ဆရာကျမတို့အတင်းတော်မှာလာပြီးသက်အောင်ဆရာလုပ်ပေးပါ။ကျမဆရာကိုထောက်ပံ့မယ်ဖျားခင်ကျမကိုဒီအတွက်မခေါ်ဘူးလို့ကျမထင်တယ်ကျမကိုယ်တိုင်လည်းဆရာနဲ့ဆရာမကိုတင်းအောင်ဆရာလုပ်ဖို့ဖိတ်ခေါ်တယ်လို့ကျမရဲ့အသင်းတော်မကြီးကလည်းသဘောတူပေးတယ်အဲ့ဒီကိစ္စအတွက် Okay အဲ့တော့ကျမတို့အားလုံးကအဲ့လိုပဲ plan တာပေါ့နော် season တာသဝင်းကျင်ကလူတွေကကြတော့ဒီလိုစဉ်းစားတယ်အချို့ဆရာတွေပေါ့နော်အချို့တော့လူတွေကဆရာဇုံလင်းအောင်ကဆရာမဆာရာရဲ့နေရာကိုယူသွားတော့မယ်ဆရာကြီးနဲ့အဲ့ဆရာကိုမင်းအတင်းတော့ခဏခဏမလာခိုင်းနဲ့နော်အမေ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 အချို့ကဆရာတော်မှပို့လိုက်သေးရယ်နော်အဲ့လိုမျိုးလူတွေလည်းရှိရယ်အဲ့တော့ကျမအဲ့ဒီချိန်မှာဘာဖြစ်လဲဆိုရင်ကျမစူတောင်းနေကျမဆရာကိုအဲ့လိုမျိုးလည်းပြောပြတယ်ကျမအထင်းမှလည်းအဲ့ဒီအလုပ်ကိုပဲကျမစိတ်ချတယ်ဒါပေမဲ့ကျမကဝိညာဉ်ဖခင်ဘာပြောလဲဆိုဆရာကြီးဟုတ်တယ်ငါမင်းတစ်ပို့ပြီးတော့တင်းအောင်ဆရာဘယ်လိုလုပ်ရမလဲဆိုတာသိတယ်အကြီးချင်းလည်းရှိတယ်အတွေ့အကြုံလည်းရှိတယ်ပညာလည်းရှိတယ်တရားလည်းမင်းထပ်ပုံကဟောတတ်တယ်ဒါပေမဲ့အဲ့ဒီနေရာမှာဖခင်ငါ့ကိုမခေါ်ယောနသန်ကသူတို့ကိုဖခင်ခေါ်တဲ့နေရာသူတို့ကိုဖခင်မခေါ်တဲ့နေရာသိတယ်စုဂျေဇူအရင်ရှိတယ်ဒါပေမဲ့ဖခင်ကအဲ့ဒီနေရာမှာမခေါ်ဘူးဆိုရင်အဲ့ဒီနေရာမှာသ
တင့်ကိုဖျားခေါ်တဲ့နေရာကိုတင်ရောက်ဖို့ရန်အတွက်တို့ကကူညီပေးတာဖြစ်တယ်ဟာလေလုယာအဲ့ဒါမှတင်ကစိတ်ချမှုရှိလို့ရတယ်တင်စိတ်ချမှုရှိစွာနဲ့တို့ရဲ့ mentoring လုပ်ပေးတဲ့အရာတင့်ကိုခေါ်ဆောင်ပေးတဲ့အရာကိုနာခံလို့ရတယ်ကျမလည်းကျမဝိညာဉ်သားတွေအချို့တွေအချို့နိုင်ငံတွေမှာတို့အတင်းတော်စတယ်ကျမပြောတယ်လာပါသူတို့စီမှာလာပြီးတော့ pastor လုပ်ပေးပါ DOMC ထပ်ပို့ပြီးတော့လဲကြည်ပေးမယ်ပို့ပြီးတော့လဲတော့လုံနိုင်မယ်ဒီနိုင်ငံတွေမှာဆိုရင်ကျမကိုခေါ်တယ်ဒါပေမဲ့ကျမပြောတယ်ဖခင်ကျမကိုအဲ့ဒီကိုမခေါ်ဟုတ်တယ်ကျမစုဂျေဆုပို့ရှိကောင်းရှိမယ်သူတို့ထက်လဲပို့ပြီးအတွေ့အကြုံရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဖခင်ကျမကိုအဲ့ဒီနေပယ်မှာမခေါ်မင်းကိုဖခင်ခေါ်တယ်အဲ့တော့ငါမင်းကိုကူညီပေးမယ်ယောဟန်နသန်ပြောတယ်ဒါဝိဟုတ်တယ်ငါရှောလူသားဒါပေမဲ့ငါ့ကိုဖခင်ကဒီနေရာမှာမခေါ်မင်းကိုဖခင်ခေါ်တယ်အဲ့တော့မင်းဒီနေရာကိုရောက်လာဖို့ရန်အတွက်ငါကာကွယ်ပေးမယ်ငါမင်းကိုပို့ဆောင်ပေးမယ်ငါမင်းကိုအကြံဉာဏ်ပေးမယ်ယောနသန်ကရှောလူအကြောင်းကိုနားလေတယ်နန်းတော်အကြောင်းကိုနားလေတယ်ဘလို့ပြေးလွတ်မယ်ဆိုတော့သူကောင်းကောင်းသိတယ်ဒါဝိတ်ကိုတောက်လျှောက်ကူညီပြီးတော့ကာကွယ်ပေးခဲ့တာဖြစ်တယ်ဟယ်လိုတင့်ဘဝမှာယောနသန်နေလိုအပ်တယ်တင့်ကို next level ကိုရောက်အောင်ပို့ပေးမယ်သူတွေလိုအပ်တယ်တို့အတွက်တို့ကတင့်ကို connect လုပ်တာမဟုတ်ဘူးတင့်အတွက်တို့ကတင့်ကို connect လုပ်တာဖြစ်တယ်တင့်ဘဝမှာတင့်နဲ့အတူတူရှိပေးမယ်အဲ့ဒီလူတွေလိုအပ်တယ် hallelujah ပြောပါဦးကျွန်မနဲ့ယောနသန်နေငါတို့ဘဝမှာလိုအပ်တယ်အာမင်ယောနသန်ကဒါဝိတ်အတွက်ရှိပေးတယ်ဟုတ်တယ်တို့ကတော့တိမ်ထဲမှာတော့နေလို့မရပါဘူးအတူတူလည်းမကြီးပြေးရပါရှောလို့လိုက်တက်လို့ဒါဝိတ်ကတစ်ချိန်လုံးတော်ထဲမှာပြေးရဒါပေမဲ့ယောနသန်ရဲ့ဝိညာဉ်နဲ့အတူတူရှိနေတာဖြစ်တယ်ဒါဝိတ်ရဲ့ဝိညာဉ်နဲ့အတူတူယောနသန်ရှိပေးရဒီနေ့သင်သက်တာမှာရောဒီသင်ရဲ့ဝိညာဉ်နဲ့အတူမတက်ရက်ပေးတဲ့သူတွေရှိပြီလားနှစ်ဦးနှစ်ဖက်စလုံးကဗရိညာဉ်ထဲမှာရှိရနှစ်ဦးနှစ်ဖက်စလုံးကအတူရှိပေးရမှာဖြစ်တယ် okay အဲ့တော့ချို့လူတွေကအေးဒီကိစ္စနဲ့ပြောမယ်ဆိုရင်ကျွန်မဥပမာလေးတစ်ခုပေးချင်တယ်အတူရှိဖို့ဆိုတာမိဘတွေကအများနဲ့တာသမီနဲ့အတူရှိခြင်းနဲ့တာသမီတွေအတွက်လည်းအများနဲ့ conversation က open ဖြစ်တယ်မိဘတွေကတာသမီတွေအချိန်မရခေါ်လို့ရတယ်ကျမဆိုကျမဝိညာဉ်ဖခင်ကျမဖုန်းဆက်တဲ့အချိန်အမြဲကြိုးဆိုတယ်ဒါပေမဲ့ကျမအမားလုပ်ထားရင်လေကျမဝိညာဉ်ဖခင်ကျမဖုန်းမခေါ်ရဲကျမစာမပို့ရင်ဟုတ်တယ်မလားကလေးငငယ်လေးတွေမြင်ဘူးတယ်မလားအာနိုစီတွေမှောက်ချထားရင်အဖေနဲ့အမေကိုတနေကုန်ပတ်ရှာအောင်ညာနော်ဟာအမွေအဖေအမေကဒါမလုံးနဲ့လို့ပြောထားတယ်ဆိုရင်သွားလုံထားရင်ပတ်ရှာအောင်နေတာအဲ့တော့အတူရှိတယ်ဆိုတာမိဘတွေကဘယ်တော့မှအတူမရှိဖို့မစည်းတောင်းတားသမီးတွေကပဲအပြစ်လုံထားရင်ပတ်ရှာအောင်နေတာများတယ်ဟယ်လို okay အဲ့တော့ကျမကျမရဲ့အတွေ့အကြုံအပြင်ကျမသိတယ်အဲ့တော့ကျမအမားတကူကိုလှုပ်ထားတယ်ကျမဆုံးဖြတ်ချက်အချို့မှားထားတယ်မတိုင်မင်မဲနဲ့ကျမသွားထားတယ်ဆိုကျမသိတယ်ဒါပေမဲ့မဆက်သွယ်ပဲနဲ့လည်းမနေရဘူးအဲ့တော့စာတော့ပို့ထားတယ်ဆရာအားရင်ပုံလေးပြောလို့ရမလားဟာကျမသိတယ်အဲ့ဆိုကျမတို့ရဲ့ relationship ကနည်းနည်းတော့ broken ဖြစ်နေအပြင်ပြီးတော့တဲမဖို့ရန်တော့သားသမီးဘက်ကတည်းကစူးစမ်းရတာဖြစ်တယ်ဘာဖြစ်လို့လဲဆိုမိဘဘက်ကဘယ်တော့မှ broken မလုပ်ခဲ့ကိုကပဲ broken လုပ်တာများတယ်တော်တော်များများသောအချိန်တွေမှာအဲ့တော့ပြန်ပြီးတော့တည်ဆောက်ရတယ်အဲ့တော့တင်ဝိညာဉ်ရမှာတင်တကယ်အတူရှိခြင်းလေဆိုတင်ဝိညာဉ်မိဘတွေနဲ့တင် mentoring လုပ်ပေးတဲ့သူတွေနဲ့တည်ဆောက်ပါ relationship ကိုအာမင် hallelujah hallelujah အချို့လူတွေကမိဘနဲ့တအိမ်နဲ့နေပြီးတော့မိဘနဲ့စကားမပြောတဲ့သူတွေရှိတယ်ဒါအပြင် physically အပြင်လောကမှာပဲလေအဲ့ဒါဘာလဲဆိုတော့ဒီရင်းနှီးမှုဒီဆက်ဆံရေးကိုတန်ဖိုးမထားတာဖြစ်တယ်သင်ဝိညာဉ်မိဘတွေရှိရယ်ဝိညာဉ်ခေါင်းဆောင်တွေရှိရယ်သင် mentoring လုပ်ပေးတဲ့သူတွေသင် next level ခေါ်သွားမဲ့သူတွေရှိရယ်ဆိုရယ်အဲ့ဒီရင်းနှီးဆက်ဆံရေးကိုတန်ဖိုးထားပါသင်ရဲ့အသင်းတော်ကိုတန်ဖိုးထားပါသင်အသင်းတော်မှာရှိလို့ရှိမှန်းတော့မသိရတဲ့ဘဝမျိုးမဖြစ်ပါစေနဲ့ဒီအိမ်မှာဒီကလေးရှိလားမရှိလားတော့မိဘမသိဘူးဆိုတာမျိုးဆိုမကောင်းဘူးဖြစ်တယ်အဲ့ဒါဘလို့နီးနေမှသင် next level သွားလို့မရအသင်းတော်မှာသင်ရှိကြောင်းအာမင်ထူဖို့လိုတယ်အခုချက်ချင်း zoom မှာအာမင်ထူဖို့လိုတယ် facebook မှာအာမင်ထူဖို့လိုတယ်ဒါမှသင်နာမည်နဲ့တွေ့ပြီးတော့ဟုတ်လားဥမာဆရာ save ဆိုလဲ save အာမင်ဆိုအော်သူငါရဲ့ဘရင်ညင်ထဲမှာရှိနေသေးတယ်အာမင်ဆရာဘစ်တဲ့ဆိုလဲအော်ဘစ်တဲ့ဂျိုးဆက်လားဟာလားအဲတော့အာမင်ဆိုအော်သူဘရင်ညင်ထဲမှာရှိနေသေးတယ်ညင်ရမှာဖြစ်တယ်မဟုတ်ဘူးဆိုရင်သင်ဗီဒီအိမ်မှာရှိလားမရှိလားတော့ဘယ်သူမှမသိတော့ American Maker အတင်းတော့ ਨੇ သင်ဘရင်ညင်ဖွဲ့ထားလားဘယ်သူမှမသိတော့ American Maker တော့သင်ဘရောမှမစွန့်ပစ်ပါဘူးသင်ကပဲဖြတ်ထားတာဖြစ်တယ်အဆက်သွယ် Okay အဲ့ဒီဖွဲ့ထဲမှာသင်မပါဘူးဖခင်အထူးမဆပါစေ Hallelujah အာမင်
ဒုတိယအနေနဲ့ယောနသန်ရဲ့သင်ပွားသက်တာတွေဘာယူလာလဲဆိုကျေးဇူးတော်ကိုယူလာပြောမှာဘာယူလာလဲကျေးဇူးတော်ကျွန်မဘဝသက်တာတွေမှာကျွန်မဝိညာဉ်ဖခင်နေမိခင်တွေကကျွန်မကျေးဇူးတော်မျက်စိနဲ့အမြဲတမ်းမြင်တယ်ကျွန်မဘာမှမတက်ခင်ဘာမှမလုံနိုင်ခင်ကလေးကကျေးဇူးတော်မျက်စိနဲ့ကျွန်မကိုမြင်တယ်မင်းကတနေ့ကျရင်ဖခင်အသုံးပြုတဲ့ခေါင်းဆောင်ဖြစ်လာမယ်ဒါဝိတ်ကိုယောနသန်မြင်တယ်လို့ပဲဒါဝိတ်မင်းကိုငါအဖေနေရာကိုဖခင်မင်းကိုထားထားတယ်ယောနသန်တို့ဒီစကားကိုပြောဖို့သိတ်ခတ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒါသူ့နေရ။ဒါပေမဲ့ယောနသန်ကသူ့ရဲ့တဘာဝမျက်စိနဲ့မမြင်ဘူး။ဖခင်ရဲ့ဂျေဇုတော်မျက်စိနဲ့မြင်တယ်။ဟာလေလုယာ။ယောနသန်ပြောဒါဝိဒါမင်းရဲ့နေရဖြစ်တယ်။တကားဖွင့်ပေးတယ်။ prophet ပြုတယ်။ prophet ပြုတယ်ဆိုတာကလေဖြစ်လာမယ့်အရာကိုပြောတာမဟုတ်။ဖြစ်လာဖို့ရန်အတွက်ပြောတာ။ prophet ပြုတယ်ဆိုတာကမောင်ချမတို့ဟိုဘေးတွေဟောတယ်လို့မျိုးလားအနာကဖြစ်လာမယ့်အရာမဟုတ်ဘူး prophet ပြုချက်ကဆေလွတ်လိုက်ပြီဆိုဆေလွတ်လိုက်တဲ့အရာကတင့်ကိုဖြစ်တယ်ဘဝအတ္တတာအနာကမှာဖြစ်လာမှာဖြစ်လာဖို့ရန်အတွက်ပြောထုတ်တာ hallelujah အကျေးဇူးတော်နဲ့တင့်ကိုမြင်ပြီးတော့ prophet ပြုချက်စကားတွေတင့်ဘဝအတ္တတာတွေမှာသူတို့ကဆေလွတ်ပေးတာဖြစ်တယ်ဒါဝိတ်ကိုယောနသန်ဆေလွတ်တဲ့အတိုင်းပဲဒါဝိတ်ဖြစ်လာတယ်Hallelujah. Amen. ကျေးဇူးတော်မျက်စိနဲ့မြင်တယ်။သူအားနေချက်တွေအပြစ်တွေကိုမမြင်တာမဟုတ်ဘူး။ဖုံးကွယ်ထားတာလည်းမဟုတ်ဘူး။အားနေချက်တွေသိတယ်။အပြစ်တွေရှိတယ်ဆိုလဲဆုံးမတယ်။ဒါပေမဲ့တပြိုင်နက်ထဲမှာပဲအဲ့ဒီအရာထဲမှာတင့်ကိုမထားခဲ့ဘူး။တင့်အသုံးမချတဲ့လူလို့မတတ်မလိုက်ဘူး။ယောနသန်ကအမြဲတမ်းတင့်ကို next level ကိုတွားနိုင်ဖို့ရန်တော့ကျေးဇူးတော်လမ်းကြောင်းကိုဖွင့်ပေးတာဖြစ်တယ်။တင့်ကိုဖျားခင်အထဲမှာဘာလုပ်လဲဆိုတော့မြင်လာဖို့ရန်အတွက်လမ်းပြပေးတဲ့သူတွေဖြစ်တယ်။ရှမွေလာလို့ရှမွေလာဒါဝိတ်ကိုဒါဝိတ်တိုးချောင်းသားရှိနေတဲ့ဘုရားမှာခရေကဘယင်ဖြစ်မယ်ဆိုပြီးတော့စီလောင်းချပြီးဘိတ်သိမ့်တယ်လို့ဟာလေလုယာ။ It's what that of Jesus တော့ဖခင်ရဲ့အမြင်နဲ့မြင်ပြီးတော့တော်လောင်းပေးတဲ့သူတွေဖြစ်တယ်။အမေအဲ့လိုလူတွေသင်ဘုရားမှာရှိရဲ့ Jesus တော့ချီးမွမ်းမှာသင်အပတ်စဉ်တိုင်းမှာနှုတ်ကပတ်တော်နဲ့ကောင်းကြီးပေးပြီးတော့သင်ဘုရားအသက်တာမဆုံးရှုံးသေးဘူးလို့ပြောနေတဲ့သင်အုပ်ဆရာတွေကို Jesus တင်မှာသင်ဘဝအတ္တမြောင်းနေရောက်နေတဲ့အချိန်မှာတော့မဖခင်ကတင့်ကိုလာမယ့်အနာဂတ်မှာကြီးမားစွာသုံးနေမယ်လို့ပြောနေတဲ့ဝိညာဉ်ကောင်းဆောင်တွေကိုကျေးဇူးတင်ပါအာမင်အဲ့ဒီလူတွေနဲ့အဆက်အသွယ်ဖြတ်ဖို့မစင်စားပါနဲ့သင်ဘဝအတ္တကိုကျေးဇူးတော်မျက်စိနဲ့မြင်ပြီး prophet ပြုပေးနေတဲ့သူတွေရှိနေတာကသင်ကောင်းကြီးခံစားနေရတာဖြစ်တယ်သင်တစ်ခါလေးမှကျမတို့ကခုနပြောသလိုပဲပတ်စံမဲ့မတ်တယ်တကယ်လို့ပတ်စံထက်အရေးကြီးတဲ့အရာကဘာမှအများကြီးရှိရယ် relationship တွေကအရေးကြီးသင်အနာဂတ်ကိုသင်ရောက်လာနိုင်မို့ prophet ပြုချက်တွေကအရေးကြီးသင်အသက်တာမှာနှုတ်ကပတ်တော်ရှိဖို့ရန်အတွက်အရေးကြီးအဲ့ဒါတွေကိုယူဆောင်လာပေးတဲ့သူတွေကိုသင်ကျေးဇူးတင်ဖို့လိုအပ်တယ် hallelujah amen ကျမတရားဟောတာတော်တော်ရှိလာပြီလားမသိ hallelujah amen နောက်ဆုံးတစ်ချက်ကျေးဇူးတော်ထဲမှာတင်အတင့်ကိုသူတို့ကယူဆောင်လာရုံမကောက်ဘာယူဆောင်လာပေးလဲဆိုတစ္ဆာတော်ယူဆောင်လာပေးအမြဲတမ်းမှတ်ထားပါကျေးဇူးတော်နဲ့တစ္ဆာတော်ကအတောက်မှနှစ်ဖက်လိုပဲအတူတူသွားတာဖြစ်တယ်ကျေးဇူးတော်နဲ့တစ္ဆာတော်ဆို truth အင်္ဂလိပ်လိုဆိုတော့ truth လို့ခေါ်တယ်အဲ့တမာတရားကိုပြောတာဖြစ်တယ်တစ္ဆာတော်ဆိုတာတင်ဘဝတတ္တာတွေကိုယောနသန်တွေကတမာတရားကိုယူလာပေးတယ်အမှန်တိုင်းပြောရတဲ့တယ်လူချို့တွေကတင့်ဖားပြီးတော့ပြောတယ်။နှစ်သိမ့်တဲ့စကားကိုပြောတယ်။ဒါပေမဲ့အမှန်တော့မဟုတ်။ယောနသန်ကတင့်ကိုအမှန်ကိုယူဆောင်လာပေးတယ်။အခြေအနေတွေကိုအမှန်တိုင်းပြောပြတယ်တင့်။ပြင်ရမယ့်အရာတွေကိုအမှန်တိုင်းဆုံးမတယ်။ရိုးသားစွာနဲ့တွန့်တင်တယ်။ဒါမဲ့တင့်ကိုတွန့်တင်ပေမဲ့အဲ့ဒီနေရာမှာပဲမထားခဲ့ဘူး။ဂျေဇုတော်လက်တော်နဲ့တင့်ကိုခေါ်ဆောင်ပေးတယ်။ဟာလေလုယာ။တင့်ကိုချစ်တဲ့အတွက်ကြောင့်အပြစ်တင်ဆုံးမတယ်။တွန်တဲ့ဒါမဲ့နောက်တဆင့်ကိုပို့ပေးတယ်ဟာလေလုယာဘာလို့ဆိုကျမတို့ကျမတို့အခြေအနေကိုအမှန်တိုင်းမမြင်သရွေ့နောက်တဆင့်ကိုကျမတို့မသွားနိုင် come on အာမင်သင်အခြေအနေကိုဘလောက်ဆိုးလဲဆိုတာသင်မမြင်သရွေ့နောက်တဆင့်အတွက်သင်ဆက်ကပ်မှာမဟုတ်ဘူးနောက်တဆင့်အတွက်သင်ဆူတောင်းမှာမဟုတ်နောက်တဆင့်အတွက်သင်တက်တော့ပြင်ဆင်မှာမဟုတ်ဘူးဒါဆိုရင်သင်ဘလို့ပြပြ next level ကိုသွားနိုင်မလဲ next level ကိုသွားဖို့ရတဲ့ကိုယ့်အခြေအနေကိုသဘောပေါက်ဖို့လိုတယ်ဟာလေလုယာအာမင်ကျမကယေရှုတင်တယ်ကျမဘဝကိုမှန်ကန်စွာစကားပြောပေးတဲ့လူတွေကျမဘဝမှာရှိတဲ့အတွက်ယေရှုတင်တယ်ဘာလို့လဲဆိုတော့ကျမတို့အမှုတော်ဆောင်လာတဲ့ခါမှာလူတွေကကျမတို့တော်တော်များများအပြစ်သိမ့်မတင်ရဲဟောကိုပေါင်းတဲ့လူတွေကလည်းကောင်းတဲ့စကားပဲခွန်အားရတဲ့စကားပဲပြောတယ်ဒါပေမဲ့ကျမတို့ဘဝမှာကျမတို့ရဲ့အားနေချက်တွေမစုံလင်ခြင်းတွေကိုမြင်ပြီးတော့ထောက်ပြပြီးတော့ now next level ကိုသွားဖို့ရန်အတွက်ဆုံးမပေးတဲ့သူရှိတာယေရှုတော်ဖြစ်တယ်ပြောပါဦးယေရှုတော်ဖြစ်တယ်အာမင်အာမင်တော့ now the simple ပို့ပေးဖို့ရန်အတွက်ယောနသန်တွေကိုဖခင်တင်ဘဝတွေကိုပို့ပေးထားတယ်
Amen. Ro phaya kin chain chat de lu re. Phaya kin chain chat de khong saung ni winyin pha kin mi khin ni sin au sia re. Ari du re ne tin pare nyin phwe ba phaya ho tait chat de yong chi du re. Elia lo myo be. Mousoma ne pare nyin phwe ya. Ari kala ma mousoma ne tu ane thain ya de. Tin winyin mousoma ne connect lo wa ba chaung mulo le. Phaya kin chain chat tha ba lo so ai amyo thame phaya ho tait chat de lu phit de. Tu ma she naw song nya sa ho daw phaya twa pe de tu phit de. Ari di ni tin ne chama le di lo be.Phaya thakin ko chit de maitswe ni home sales ni sell leaders ni yong chi du maitswe ni ne parinyin phwe ba da me parinyin lu rai ne daw ma phwe ne phaya ko ma chit de lu ni twa ma phwe ne chan sa le ma le di lo pyo de ma nyi ne dabo ma than ne nyi ne dabo than ne so ba le thi la lu ne ya winyin chin ma du da me twa pi lo parinyin phwe a lo tu ga dabo ma nyi de twa ko wa po pi le de ko gaပင်မန်းနဲ့ဝိညာဉ်ရရမှာအချို့လူတွေဝိညာဉ်ရရမှာလေ nature nature ဖြစ်နေဘာကြောင့်လဲသိလားတစ်ဖက်ကကိုယ်ဆွဲတယ်ဖခင်ကြောင့်လည်းတစ်ဖက်ကကိုယ်ဆွဲတယ်ဟိုဘက်ကမယုံကြည်သူတကယ်ချင်းကလည်းကိုယ်ဆွဲတယ်အဲ့တော့ဟိုဘက်ပါလိုက်ဒီဘက်ပါလိုက်သူတယောက်ထဲကိုရှုံးနေရပဲဘယ်သူမှသူ့ဒုက္ခပေးထားမို့သူကသူဒုက္ခပေးထားပြောင်းလဲပါအာမင်အာမင် hallelujah next level ကိုတွားဖို့ရန်တွားNext level assignment တင်မှာရှိတာဖြစ်တဲ့အတွက် Next level ဗရင်ရင်ဖွဲ့ချင်တဲ့မှာတင်ပါဝင်လာဖို့လိုအပ်ပြီ။အာမင်။ကျမအရင်တုန်းကတွေးခဲ့တဲ့အတွေးခေါ်တွေကျမအရင်တုန်းကစက်ကတ်ခဲ့တဲ့အရာတွေနဲ့ကျမ Next level သွားလို့မရတော့။ဝိညာဉ်ရေးရမှာအဲ့ဒီပုံစံနဲ့စက်ကတ်လို့မရတော့။တာရွေစိတ်အားကြီးစွာနဲ့ဆူတောင်းမို့လို့ရတယ်။တာရွေစိတ်အားကြီးစွာနဲ့ဖျားခင်တန်တိုးဝင်မို့လို့ရတယ်။ဒါပေမဲ့အဲ့ဒီနေပေမှာအဲ့ဒီ atmosphere ကိုပြင်ဆင်ပေးတဲ့ဝိညာဉ်ဖခင်မိခင်နေတဲ့ကျွန်မ connect လုပ်တဲ့အခါမှာကျွန်မအဲ့ဒီအချိန်မှာစီးမျောနိုင်တာဖြစ်တယ်။ရမိတ်စေနားလည်နိုင်မှုဖခင်ကောင်းချီးပေးပါစေ။ဖခင်ဉာဏ်ပညာပေးပါစေ။အာမင်ကျွန်မနဲ့အတူတူဆုတောင်းရအောင်အခုချိန်မှာသင်ကိုတော်တော်လေးပဲဆုမတောင်းစေချင်ဘူး။ You need to be aggressive.Okay, then say a Jesus on it down mo lo at de. Ba ba lo le so sa da nga tin go alut tha ma mho bu tin next level twa da tu ma chai bu phet da. Ya de nee lan ne phet si ma. Shaw lu ga do Dawid go ya de nee lan ne phet si ma. But Phayat ke Jonathan tin go pe tha de. Hallelujah. Jonathan ne de Jesus lo chi ma ma. Pye jama pyo chin ne. Phayat kan pyo ko lo chin lo winyin myesi phwin pe ba. Ora pa lo myo winyin myesi pait pi do chan khe de lu ma phet pho.ကိုစေကူပေါ့ရလူတွေနဲ့ပေါင်းတဲ့သူမဟုတ်ဖဲနဲ့တကယ်ဗရိညင်ဖွဲ့တတ်တဲ့လူဖြစ်ဖို့အမှန်ကန်တဲ့လူတွေနဲ့ဗရိညင်ဖွဲ့တဲ့သူဖြစ်ဖို့အဲ့ဗရိညင်ကိုမဖြတ်တတ်ဖို့ကိုပြင်ဆင်ပေးတဲ့ next level ကိုကျွန်တော်ရောက်နိုင်ဖို့သစ္စာရှိတဲ့သူကျွန်တော်ကိုဖြစ်စေပါခုနကကျွန်မပြောတဲ့သုံးခုစလုံးအတူရှိခြင်းကျေးဇူးတော်သစ္စာရှိခြင်းအားလုံးကကိုကိုယ်တိုင်လည်းပါဝင်ဖို့လိုတယ်ညီကောင်မောင်မတော်ကိုယ်တိုင်သူရှိဖို့လိုတယ်ကိုယ်တိုင်ကျေးဇူးတော်မြင်အမြင်နဲ့မြင်ဖို့လိုတယ်ကိုယ်တိုင်သစ္စာရှိဖို့လိုအပ်တယ်အမေအဲ့လိုမျိုးလူကျွန်ုပ်ကိုဖြစ်စေပါကိုယ့်ရဲ့တက်တာတော့ဆက်ကပါကျမယုံကြည်ဒါဟာတင်ပဝ next level အတွက်တော့ချက်ဖြစ်တယ်တိတ်ကိုအရေးကြီးတယ်တိတ်ချက်ဆက်ကပါအားလုံးတူတကွဆူတောင်းရအောင်လူတွေကိုတန်ဖိုးထားတဲ့သူဖြစ်စေပါ relationship တွေကိုတန်ဖိုးထားတဲ့သူဖြစ်စေပါကိုယ့်ကိုဆက်ကရအောင်